Alo, nem szántén ki ma, de jaj, bán, sin, pjödi, bján, sin, ha. Nem oda da dom, gyengyő szobidó, síkó, búzó, umjom, men, sió, ró, gyávászó. Nem oda da, Bhagavato Arahato Namo Buddhaya Namo Buddhaya Bhagavato Arahato Namo Buddhaya Namo Buddhaya Bhagavato Arahato Namo Buddhaya. အာလာပိုင်း23ရက်အဘိဓမ္မာသင်္တန်းဝီထိမောပိုင်းဘုံမီစတောက်ကပုံလေးမျိုးပေါ့နော်အဘယ်လေးပုံကြောင့်လဲပြီးသွားပြီကာမတုက္ကတိ9ပုံကြောင့်လဲပြီးသွားပြီအခုကရူပပုံပါမှာပေါ့နော်ရူပပုံမှာပရမဇန်3ပုံဒုတိယဇန်3ပုံတတိယဇန်3ပုံစတောဒဇန်9ပုံဆိုပြီးတော့အပိုင်း၄ပိုင်းရှိတာပေါ့နော်ပရမေဇံ၃ပုံတော့ပြီးခဲ့ပြီပြီမြတ်ပါရိသေသာမြတ်ပုရောဟိတာမဟာပြမပေါ့အခုဒုတိယဇံသွားမယ်ဒုတိယဇံသွားတဲ့အခါမှာလည်းပဲအကျိုးမှန်တယ်များအကြောင်းနဲ့မကင်းပါဘူးအကောင်းကိုလိုချင်တဲ့ပုဂ္ဂိုလ်တယောက်ကအကောင်းကိုကြိုးစားဖို့တော့လိုအပ်တယ်ဗျဘယ်ဟာမှလွယ်လွယ်မရလို့ဘယ်ဟာမှအချောင်မရဘူးလွယ်လွယ်နဲ့အချောင်ရတာဆိုတော့ဒုက္ခပဲရှိတယ်မလိုချင်ဘူးမကြုံချင်ဘူးရတယ်ကြုံတယ်တာရဒုက္ခပဲရှိမှာကောင်းတာလောဘရဲ့နဲ့မကောင်းတာကြုံတယ်လို့လူတွေပြောကြမှာပေါ့နော်တကယ်ကကောင်းတာလောလို့မကောင်းတာကြုံတာမဟုတ်ပါဘူးမကောင်းတာတွေပါနေသေးလို့မကောင်းတာကြုံရတာတချို့ရှိရမလားလူတွေလေးသူမင်းချက်ကြဟင်းချက်ကြလေးကိုကတော့ကောင်းတယ်ထင်ပြီးတော့ချက်လိုက်တာမှန်ပေမဲ့လို့တခါကျရင်မကောင်းတာလေးတွေပါလာတတ်တာကိုအကောင်းချက်တာမှန်မကောင်းတာပိုင်းကောင်းတာကြုံတာပေါ့နော်အခုကောင်းတဲ့ပုံကြောင့်ပြောနေတာကိုကဒါလေးတီးတဲ့အခါမှာပေါ့နော်ကြိုးစားအားထုတ်ရင်တီးတဲ့ပို့ပြီးတော့ရနိုင်တယ်ဆိုတီးသွားတာပေါ့အိုးခင်မိတဲ့ကာလိုက်မှနေတဲ့လူတွေပဲဗျာအိမ်အယောင်ပြခန်းနေအိမ်အယောင်ပြဖို့ကြီးကျင်းပါနေတာပဲကိုတို့ရောင်းတာတွေအိမ်ရောင်းတာတွေရှိတယ်လေအဲကိုကသွားကြည့်ပြီးတော့အော်ဘယ်နေရာလေးတော့ကောင်းတယ်ဘယ်ဟာလေးတော့ကြိုက်တယ်ဆိုတာမျိုးပေါ့နော်အခုလဲအကြောင်းပြနေတာပါပဲပုံနဲ့ပတ်သက်ပြီးတော့အကြောင်းတရားတွေပြည့်စုံတဲ့ပုဂ္ဂိုလ်ရနိုင်တဲ့အကျိုးတရားဓာတ်တွေတွေရှိတယ်အခုရွေးလို့ရတယ်လေလူပုံရွေးမလားနတ်ပုံရွေးမလားပြမပုံရွေးမလားဒါမဲ့တန်ရပေါ့နော်အခါကျသွားကြည့်တဲ့အခါမှာဘာပဲပြောရောပေါ့နော်ကိုမဝယ်နိုင်ဘူးဆိုတာတောင်မှကြည့်ပြီးတော့ဉာဏ်နိုင်မျိုးလည်းရှိတာကိုဗျအခုလည်းဒီတိုင်းပဲရုပ်တရက်တော့ဝယ်နေတာမဟုတ်ဘူးပေါ့ဒါပေမဲ့ဗျပစ္စည်းတွေကိုရအောင်ကြိုးစားတဲ့အခါမှာဒါခက်ကောင်းခက်ပါပါတရားကိုရအောင်လုပ်တဲ့အခါမှာပြောသလောက်ခက်တာတော့မဟုတ်ဘူးအဲ့တခုတော့လိုတာပေါ့နော်တဏ္ဍာဝိရိယသတိသမာဓိပညာတော့လိုတာပေါ့လေဒါနဲ့ထုံးစံပါပဲပစ္စည်းတွေကိုဝယ်ရင်တော့အခုကတော့ပြန်ပေးရတာကိုဗျနော်အခုဒုတိယဇန်3ပုံပရမဇန်နဲ့နေပဲနေနောက်ထပ်ဒုတိယဇန်ပေါ့နော်တနည်းပြပြောပြောမယ်ဆိုရင်ရတာနဲ့မကျေနပ်ပဲနေနောက်ထပ်ရအောင်ကြိုးစားတဲ့ပုဂ္ဂိုလ်တွေဝတိဘောကျွမ်းကျင်အောင်ကြိုးစားတယ်ဝတိဘောကျွမ်းကျင်အောင်ကြိုးစားတဲ့အခါမှာနောက်ထပ်အထက်ကိုတက်မဲ့လမ်းကိုသွားတွေ့တယ်ဘာဖြစ်လို့တွေ့တာလဲဆိုတော့လက်ရှိရထားတဲ့ပရမဇန်ရဲ့အားနည်းချက်နောက်ထပ်ရလာမယ်ဒုတိယဇန်ရဲ့အာသာချက်ကိုသွားမြင်တာကိုပရမဇန်အားနေတာတော့ပြောမနေနဲ့ဗျ။သူကနူးလဲနူးတယ်အတွေ့အကြုံလဲနေတယ်ပြီးတော့အာယုံတွေနဲ့လဲဆက်ဆံမှုသိပ်မြင်ရတယ်။ဒါဆိုရင်
အောင်နဲ့ဝေးဝေးသွားမှာပုံမူပြေဆုံးမှာပေါ့နော်။ဒါကြောင့်တရားကိုပြန်ပြီးတော့ဆက်လက်အားထုတ်တယ်။အားထုတ်တဲ့ကောင်မှသူအခြေခံရှိတယ်။ပရမေဇန်သူရပြီသား။ပရမေဇန်ဝင်စားတယ်။ပြီးတော့ပရမေဇန်ကိုပြန်ဆင်ခြင်တယ်။ပရမေဇန်အားနဲ့ချက်ကိုတည်ပြီးတော့ဒုတိယဆိုင်အသာချက်ကိုတွေးတဲ့အခါမှာဒုတိယဆိုင်အောင်အားထုတ်တယ်ပေါ့နော်။ဟောရပါပြီတဲ့။အဲ့မှာဆိုရင်ဥစ္စာရပိတိဒုတိယဆိုင်တတိယဆိုင်ပေါ့လေ။ဒါပေမဲ့လေးခုနဲ့ပြောမှဆိုဒုတိယဆန်ရသွားတာပေါ့အဲ့လိုဒုတိယဆန်ရပြီသားပုဂ္ဂိုလ်တရားဒုတိယဆန်နဲ့တည်ဆုံသွားခဲ့မယ်ဆိုရင်ရလာမယ်အကျိုးအားဒုတိယဆန်သုံးပုံထက်ကတစ်ပုံပုံရောက်မှာပေါ့နော်ဒါလည်းပဲအတ္တိပတိနဲ့ဆိုင်တယ်ကိုယ့်ရဲ့ကြိုးစားအားထုတ်မှုကိုယ့်ရဲ့ဆန္ဒပြင်းပြမှုဟာကိုယ့်ရဲ့ရပိုင်ခွင့်တစ်ခုပါပဲကိုဒုတိယဆန်သုံးပုံပေါ့နော်ဒုတိယဇံသုံးပုံဇံကတော့ဒုတိယဇံတစ်ခုတည်းပေါ့เนาะဒါပေမဲ့ဗျာဆန္ဒပြင်ပြတာဝိရိယအားစိုက်တာအဲ့ဒီပုံမူတည်ပြီးမှရလာတဲ့အကျိုးကကွာသွားတာအကြောင်းနဲ့ကြည့်မဲ့ဆိုရင်တော့ဒုတိယဇံဆိုတဲ့အကြောင်းပေါ့เนาะအဲ့အကြောင်းတဲ့ကိုထည့်တဲ့ quality ကွာသွားတာ ਨੇ ဒီပြိုင်နဲ့ရလာတဲ့အကျိုးကကွာသွားတယ်ဒီပရိတာဘာသူတို့ကလေမြမာတွေကအယောင်နာမည်နဲ့ပေးထားတာဗျပရိတာဆိုအာနဲ့တော့ဘာဆိုတာအယောင်နည်းတယ်ကိုယောင်ကိုဝါရှိတယ်မြမာတဲ့နော်နည်းတော့ကိုယောင်ကိုဝါရှိနည်းတော့ကိုယောင်ကိုဝါဒုတိယဆန်ရတာမှန်တယ်ကိုယောင်ကိုကနဲတယ်တဲ့ဟာရှင်မြတ်သူတို့ရဲ့ဘဝသူတို့ရဲ့ခြေနေကတော်တော်ထူးဆန်းပါလားပြမပြင်းမထူးဆန်းတာမဟုတ်ဘူးဗျာဇန်ကိုရအောင်အားထုတ်နေရဏကင်းတဲ့ပုဂ္ဂိုလ်တွေရဲ့အခြေအနေအတိစိတ်ကလည်းသမ်းတဲ့အပြင်ရုပ်ကလည်းတန့်သွားတာကြည်နေတာဒါဆိုရှင်အသာမဲတဲ့ပုဂ္ဂိုလ်တွေတရားရမယ်ဆိုရင်တော့တန့်သွားလာတာတန့်တာပဲလေတရားတော်ကမတူဘူး။အိုးရူပန္တရကဏ္ဍရတ္တဖောထပ်ပိုင်းသူမအလုတ်တွေနဲ့လှုပ်ရှုပ်ထွေးတဲ့ပုံပွဲမျက်နှာကြည့်လိုက်။တွန့်ကြည့်ပြီးတော့ခြိထားတဲ့စာရွက်လေးလိုပဲ။အဲ့လိုဖြစ်နေတာကြည့်လိုက်မယုံကြည့်ကြည့်လိုက်။အာယုံတွေနှောင့်ယှက်မှုခံရတဲ့ပုံပွဲမျက်နှာလေးတွန့်နေတာ။ဘလောက်ပဲနှုတ်တယ်ပြောပြောဘလောက်ပဲအသက်ငယ်တယ်ဆိုဆိုတွန့်တာပဲ။ဆိုပါစို့ဗျာ။ဥစ္စာလိုနိုင်ငံသားနဲ့သူများနိုင်ငံသားနဲ့ရှင်ကြည်လိုက်ဥစ္စာလိုနိုင်ငံသားအာရုံတောင်တားခံခဲ့ရတာအာရုံတားခံခဲ့ရတော့အသက်50ပြောပြီးမလို့အသက်80ပုံစံမျိုးဖြစ်နေတာတွန့်ကြည်နေတာဘာဖြစ်လို့လဲအလုတ်တားလောရတာအလုတ်တားလောရတော့ပါလက်ထဲမှာရှိတဲ့စက်ကူလုံးတွေကိုခဏခဏဖြစ်ချည်တယ်လို့ပေါ့နော်ဖြစ်ချည်တာများကြည်မွားသွားတဲ့ပုံစံလိုပါပဲဟောတရားနဲ့ထိမ်ပြီးနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ကသူနေရဏကင်းထားတာကိုနိဗ္ဗာန်ကိနတဲ့ပုဂ္ဂိုလ်ရဲ့စိတ်ကတန်ရှင်းစင်ကြယ်နေတာတန်ရှင်းစင်ကြယ်တဲ့အပြင်ကိုယောင်ကိုယ်ပါထွက်တာတရားမှတ်တဲ့အခါမှာအောစေရာပီတိရဲ့စွန့်အင်းတွေပြီးတော့ခန္ဓာကိုယ်ရဲ့အယောင်တွေထွက်တတ်တယ်ဇံအောစေရာအေးခက်တာကိုယ်ကလည်းမရဘူးဆိုတော့လေဒီစကားပြောတဲ့အခါမှာဘယ်ယုံပါ့မလဲလက်ဒီဆရာတော်ဒါဗမာနိုင်ငံမှာတကယ်ကိုစံပြပါပဲသူကတပည့်တွေကိုစောင့်ရှောက်တဲ့နေရာမှာလည်းနှစ်ယောက်မရှိဘူး။ကျောင်းတွေကိုရှောင်ပြီးတော့ကြည့်တဲ့အခါမှာညတနနှစ်နာရီဖြစ်မှာပေါ့လေ။ကျောင်းရလင်းထိန်။တော်သေးတာပေါ့။သူတဲ့အိပ်ပျော်နေတဲ့ချိန်အခုခေတ်လို့ဆိုရင်တော်တန်အိပ်ကြမှာမဟုတ်ဘူး။ဂိမ်းဆိုရတာနဲ့ဖွေးဆိုဖို့ပေါ်ရတာနဲ့အဲတီဗီကြည့်ရတာနဲ့အဲဆိုတော်တန်မအိပ်ရင်ကျောင်းမှာမလုပ်တယ်သိကုန်ပါ။နော်အခုခေတ်မဟုတ်တဲ့အရင်ခေတ်ကဆိုမိရလည်းမရှိဘူးလေဗျာအဲခင်မမြင်အောင်လည်းလှူထားတာဖြစ်မှာပေါ့နော်အဲ့ဆိုလူရအလုံးမရှိတော့စောစောအိတ်ကြတယ်စောစောအိတ်ကြတော့ညနေတက်ကောင်ဆိုတော့တော်တန်မသိဘူးဒါပေမဲ့တကယ်တကယ်တရားကျင့်တဲ့ပုဂ္ဂိုလ်တွေကအဲ့အိတ်ကိုလျှော့ပြီးတော့အလုပ်ကိုပို့လောက်တာပို့ဗျာအဲ့ဆိုတော့ဗျာအကြောင်းရလင်းထိန်ညာတယ်ကန်းကြည့်ပြမဖြစ်မှအကြောင်းထွက်တာမဟုတ်ဘူးအရာနဲ့ဆရာတော်ကနေတော့မနေ့လင်းတော့အဲ့ဥစဉ်လေးကိုပြောတယ်ရှင်မြတ်ဒီအကြောင်းထွက်လိုက်တော့
အကြောင်းပြချက်မပါဘဲနဲ့ထွက်လိုက်တော့ပြောတော့သူ့တော့ပဲကြီးပါမယ်နော်အေးငါ့ကိုဆဲတော့ဘာဖြစ်လဲမသိငါတရားလဲကျင့်နေတာပဲလေငါအပြစ်ကျွလုံတာမှမဟုတ်တာအပြစ်ကျွလုံလို့မဟုတ်ဘူးဒါပေမဲ့လူတွေတိသွားခဲ့မယ်ဆိုရင်တရားထိုင်ရမှာမဟုတ်ဘူးတရားရှိတူးမှာမဟုတ်ဘူးဒါပေမဲ့တရားထိုင်တဲ့အခါမှာကိုယ်ရောကိုယ်ကထွက်နေပြောနေဟိုကမာနတက်အောင်ပါအဲဆိုတော့မသိမသားနဲ့ဒီမှာမနေနဲ့တော့တခြားမှာသွားနေအဲ့ဒါသူကပြောခဲ့သေးတာဒီလိုအနာဂတ်မဖြစ်ရင်ရှင်ပြားကိုမတွေ့ဘူးဆိုပဲသူနှစ်ထောင်းမလာပေါ့အဲ့မှာဆိုအယောက်ထွက်နေတာဒီတိုင်းပဲတချို့တရားထိုင်တဲ့အခါမှာဆိုရင်မသိမသားနဲ့ပေါ့နော်အလင်းထွက်နေတတ်တယ်ဒါတည်းမကဘူးမသိမသားနဲ့ကြွားနေတတ်တယ်ကြွားနေတာပီတိရဲ့အစွမ်းအင်ပေါ့နော်ခန္ဓာကိုယ်မှာအယောင်ထွက်တယ်ဆိုတာလည်းစိတ်ရဲ့စွမ်းအင်တစ်ခုပါပဲအဲဆိုတော့ဗျာအဲ့ဒီပုံပုံတွေသိဆုံးတဲ့အခါမှာဘာဖြစ်မလဲအမလေးပြိတ္တာပါဒါပေမဲ့ဇံရတာချင်းတူပေမဲ့ရထားတဲ့ဇံကိုပိုလစ်တင်တာနေရင်ပြောင်းပြောင်းအောင်ရှိမှာမဟုတ်ဘူးပေါ့နော်အခုပြိတ္တာပါနေတော့ကိုယောင်ကိုပါရှိတဲ့ပြမမျိုးဟုတ်ကဲ့လာမယ်။နံပါတ်2အပမနာပါ။အပမနာပါ။အပမနာကဘလို့မှရေလို့မရအောင်နှိုင်းပြလို့မရအောင်ဘာဆိုတာအရာအပမနာပါဆိုတာအတန်းရှိပမာဏမပြားနာများသောကိုယောင်ကိုယ်ဝါရှိတဲ့ပြမာတဲ့အတိုင်းအရှိနော်ပမာဏပြားစရာမရှိအောင်မပြားနာအောင်အတန်းရှိပမာဏအပြားနိုင်အောင်ကိုယ်ရောကိုယ်ဝရှိတဲ့ပြမာဒါကြောင့်မို့ဘာရတာလို့ဇီယာတော့ကုမာရကတ္တပါတော့လေအောရာပေါ့ဘာရတာလို့ဇီယာရောကုမာရကတ္တပါရောကပြမာနဲ့မိတ်ဆွေဒီဘဝမှာပြမာနဲ့မိတ်ဆွေမဟုတ်ဘူးကတ္တပါပြန်ရှင်လက်ထဲတော့တရားကျင့်ပေါ်ကျင့်ပဲသူငယ်ချင်းကအနာဂံဖြစ်ပြီးသိဆုံးသွားတဲ့အခါမှာသုတ်တာဝါဒပြမဖြစ်နေတယ်သုတ်တာဝါဒပြမဆိုစတောဒဆန်ပုံသားเนาะဒါလမ်းကြုံလို့ဥပမာပေးလိုက်တာပဲရှိတာအဲ့ဒါနဲ့လေဘာကြီးကဒါရုစရာပဲပြောပြောကုမာရကတ္တပဆိုဆိုဆင်းပြီးတော့ရှေ့မှာလာရတဲ့အခါမှာထိန်လင်းနေတာအိုးရှေ့မှာလေအလင်းရောင်အများကြီးရှိနေတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးလဲအဲ့မှာထူးဆန်းတာဘာယရဒါရုစီယာနဲ့ကုမာရကတ္တပါမတူတဲ့ချက်ပေါ့နော်။ဘာယရဒါရုစီယာကြတော့အော်သွားတာ။ဟာသိထူးဆန်းပါလား။အမလီယန္တာများလားမသိဘူး။တကူရှင်ကြီးများလားမသိဘူး။ဒါမျိုးဘာဖြစ်လို့လဲ။သူကိုယ်တိုင်တလွဲကျင့်နေတာလေ။သူကိုယ်တိုင်တလွဲကျင့်နေတဲ့အတွက်ထူးဆန်းတဲ့ကြတွေ့ရင်အော်တာပဲ။ဒါပေမဲ့ကုမာရကတ္တပါကြအဲ့လိုမဟုတ်ဘူးဗျာ။သူတော်မှတရားကျင့်တဲ့အချိန်မှာတရားတော့မရသေးဘူးပေါ့နော်ဒါပေမဲ့ဖရာရဲ့အုပ်ချုပ်မှုဖရာရဲ့လမ်းပြမှုနဲ့နေတဲ့ပုံကိုတရားဖြစ်တဲ့အတွက်အလင်းရောင်နဲ့လာတာဘသူတော့ဘာလာလောက်တာတော့ဒံမီးတာမထူးဆန်းဘူးတဲ့မှန်တာပေါ့ပဲထူးဆန်းတယ်တကယ်တကယ်နားလည်ထားတဲ့ပုံကိုတရားသူ့ကိုဘသူလဲဆိုခံမှန်းလို့ရတာဟုတ်ဗျအဲ့မှာကြည်တငယ်ချင်းနှစ်ယောက်တွေ့တဲ့ပုံစံကတူဘူးဒါပေမဲ့တွေ့တဲ့ပုံစံမတူဘူးပဲတွေ့ရတဲ့အကြောင်းကတော့အားလုံးတူတူပဲလင်းထိန်ပြီးနေတာတဲ့ဒီတိုင်းပဲဒီမှာနေတော့ကိုရောင်ကိုဝါပြီးတော့အတိုင်းရှိပမာဏမပြနိုင်ကိုရောင်ကိုဝါထွက်တာဆိုမှန်တာပေါ့ EBC ကပို့လိုက်တဲ့မီလီရှင်မလားမိအနေနဲ့လေးနဲ့ပို့လိုက်လေအိုးကျုပ်စီအောင်လို့သေးသေးလေးအဲနဲတာနဲတဲ့ကိုရောင်ကိုဝါပို့တာပေါ့ဟိုမိကကောင်းတယ်ဗျာပြီးတော့ကိုသုံးတယ်မိကလည်းပဲတော်တော်လေးအဆင်ပြေတယ်ဆိုထိန်နေတာမျိုးပေါ့တချို့အိမ်မှာရှိတာပဲလေဥစ္စာငငယ်အသုံးပြုတယ်ဆိုရင်မီလင်းလာလားမလင်းဘူးလားလို့မသက်ကွဲတဲ့အကြောင်းတွေရှိတယ်မီမပေးမို့ပေးတယ်ဒါပေမဲ့အာနည်းနည်းလေးပေးတယ်ဆိုတော့လေမီသီးလေးတော့မှမလင်းနိုင်တော့နီးမိတော့မိတော့လေးဒါမျိုးနေတော့ကိုရောက်ပေါ်ဆိုအဲ့ဒါမျိုးပြောတာဒါဆိုဘေးဘီဝဲရကိုပြန်သွားဖို့ဆိုမလွယ်ဘူး
ဒါပေမဲ့အပမနာပါကြအဲ့လိုမဟုတ်ဘူးအတန်းရှိပမာဏမရှိဘူးဆိုတော့ဗျာမိဟာတလုံးတည်းပဲဗျာဒါပေမဲ့နေရာမှန်တယ်မြတ်နင်းအောင်သူကပေးနိုင်တဲ့ပုံစံမျိုးပေါ့တချို့ဆိုရင်လမ်းတွေမှာထွန်းလာတယ်မီးဆိုရင်အော်လမ်းမှာထွန်းလာတဲ့အာကစားရုံမှာထွန်းတဲ့မီးတော့ပို့ပြီးတော့လင်းလာပေါ့လေသူ့ရဲ့မိအားနဲ့မှနေပဲနေမိအားများတဲ့အခါမှာပြန်ထွက်လာတဲ့မီးဖြန့်တက်ထားတဲ့မီးအယောင်နေဟာတအားကိုများတယ်ဒါတည်းမကဘူးသူကြတဲ့နေရာမီးယောင်ကြတဲ့နေရာအားလုံးဟာလင်းထင်နေတဲ့အတွက်ဘယ်ပစ္စည်းကြကြကြာမှန်းသိတာလားကိုအခုလည်းဒီတိုင်းပဲအမှန်ပရိတာပါနဲ့အပမနာပါမတူတဲ့ချက်နောက်ထပ်လာမယ်နံပါတ်3အာဘဒရာအာဘဒရာစဉ်းစားပါကြည့်အပေါ်တက်လေးလေးပို့ပြီးတော့ပြေဆုံးလေးလေးပဲတိမ်တိုင်းမှာတရစစ်ကွန်ပျူတာပြည်သူတိမ်တိုင်းမှာတရစစ်ဟွန်ယူတကယ်တော့တိုက်တဲ့ကနေတော့တရစင်ကွန်ပျူတာဆိုတာတဲစီအောင်လက်တာပေါ့နော်ဖြစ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 ်အဲ့လိုမျိုးပေါ့နော်ကိုရောင်ပိုးပါကိုရောင်ပိုးပါတလားလားထွက်နေတယ်ပြမဟိုးမိစကြာရှိတာပဲလေဖခင်နောက်မှာထားတဲ့မိစကြာဖြစ်ဖြစ်ထွက်နေတာလေအဲ့လိုပေါ့တော်တော်ထွတ်ထွတ်ဆန်းဆန်းပြနော်ဒါပြမတွေရဲ့စွန့်ရင်ပဲအဲ့ဗြဟ္မာကိုနာမည်တည်တံပေးစရာမရှိဘူးသူတို့ရထားတဲ့ဘုံသူတို့ရထားတဲ့ဇန်သူတို့ရောက်တဲ့ဘုံပုံစံနဲ့ပဲဆိုတော့ပရိဒါဘာအပမနာဘာအဘဒရာနာမည်ပေးရတာနာမည်ကိုတော့မှတ်မိအောင်လုပ်ပါအဘိဗေမတင်ကိစ္စမရှိဘူးကိုယ်စိတ်ထဲမှာအကြောင်းလို့ပဲမှတ်ထားအခုဆိုရင်6ပုံပြီးသွားပြီပရမဇန်3ပုံဒုတိယဇန်3ပုံဗြဟ္မာပါရိတေသာဗြဟ္မာပုရောဟိတာမဟာဗြဟ္မာဒုတိယဇန်3ပုံကပရိဒါဘာအပမနာဘာအဘဒရာဟုတ်ပြီနော်နောက်ထပ်လာမယ်တတိယဇံ3ပုံပေါ့နော်သူကတော့ပရိဒသူပါအပမနာသူပါသူပကိဏအမပရိဒသူပါဆိုသူလေးတစ်လုံးထက်အပမနာသူပါသူလေးတစ်လုံးထက်ရေးတော့ရေးပြမှာပါနော်ပရိဒသူပါအပမနာသူပါသူပကိဏတတိယဇံ3ပုံတတိယဇံ3ပုံသူကတော့တိပရိဒါသူဘာခုနဆိုရင်ပရိဒါဘာเนาะအခုကသူလေးတလုံးတိုးလာတယ်ပရိဒါသူဘာတဲ့မလှုံမရှက်တစ်ခဲနဲ့တောက်ပါတင့်တယ်တော့ကိုရောကိုဝါရှိတယ်ပြမတဲ့တီးနေတာပေါ့เนาะမလှုံမရှက်သူရဲ့ကိုရောကိုဝါလဲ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 နဲ့ထွက်မနေဘူးဆိုပါဆိုတချို့ယောဂီတွေဝတ်ထားတယ်အဖြူရောင်ဆိုရင်လဲလဲလဲထွက်မနေဘူးလေဒီဖြူရဒီတိုင်းမနေနေတာအဲ့လိုပေါ့နော်ပရိဒသုဘကမလှမရှက်တခက်နဲ့တောက်ပါတင်းတယ်တော့ကိုရောင်ကိုဝါရှိတယ်ပြမပေါ့နော်ပြီးတော့နံပါတ်2အပမာနာအမာနာသုဘအမရသူပါတော့ဗျာအတန်းရှိမရှိတင့်တယ်တော့ကိုရောင်ကိုဝါရှိတယ်ပြမတဲ့ဘလောက်တိလင်းတယ်ဘလို့ဖြစ်နေတယ်ဆိုတာပြောလို့မရလောက်အောင်ကိုပြည့်ပြည့်စုံတဲ့အကြောင်းရှိတယ်ပြမပေါ့နော်ပြီးတော့နံပါတ်3သူပကိနာသူပကိနာသူကြတော့တင့်တယ်တော့ကိုရောင်နဲ့ယောပြွန်တယ်ပြမအယောင်ယောနေတယ်ပြမမျိုးပေါ့အယောင်ဆက်ပေါ့နော်တတိယဇန်သုံးပုံပရိဒသုဘအပမနာသုဘသုဘကိဏအောက်ပြီနော်အဲဒါဆိုပို့ပုံပြီးသွားပြီပြမပါရိသေသာပြမပုရောဟိတာမဟာပြမပရိဒဘာအပမနာဘာအဘတ်အဘဒရာပရိဒသုဘအပမနာသုဘသုဘကိဏနော်ဒါတွေကဇံတွေရတဲ့ပုဂ္ဂိုလ်တွေရောက်တဲ့နေရာ
တနည်းအားဖြင့်ပြောမယ်ဆိုတော့နိဗ္ဗာန်ကင်းမှရောက်တဲ့နေရာအပျော်ချိုက်တဲ့ပုဂ္ဂိုလ်တွေဒေါသကြီးတဲ့ပုဂ္ဂိုလ်တွေမာနကြီးတဲ့ပုဂ္ဂိုလ်တွေရောက်မဲ့နေရာမျိုးမဟုတ်ဘူးเนาะနောက်ထပ်စတုတ္ထဇံက9ပုံကျမ်းပဲစတုတ္ထဇံ9ပုံမှာကသူကပုံစံ3ခုလာလိမ့်မယ်ဝိယဖို့အာဒိညတပြန်သုဒ္ဓဝါဒဆိုပြီးတော့3ခုလာလိမ့်မယ်စတုဒ္ဓဇံ9ပုံစတုဒ္ဓဇံ9ပုံ9ပုံမှတ်တဲ့ကမှာ1 1 5လို့မှတ်ပေးပါနံပါတ်1ပထမဆုံးလာမှာကဝေဟဖို့ဝေဟဖို့ဘောနောသူကတော့ရုပ်ရောနာမ်ရောရှိတယ်ပုံ။ဘာကြောင့်ခွဲပြစ်တဲ့ဆိုတာကိုတော့ဦးဇင်းတော်နောက်မှပြောပြပေးမယ်။နံပါတ်1ဝေယဖို့တဲ့။ပြန်ပြောကြီးမားတဲ့အကျိုးကိုခံစားရတယ်ပြမဝေဟဖလာ။အိုးဒီစိစိခံစားနေရမှာတိတ်ပြီးတော့ပြည့်ပြည့်စုံလုံးတယ်ပေါ့နော်။ဒုတိယကအာသင်္ညတံအာမင်ညာတဲ့အာမင်ညာတဲ့ဆိုတာကဗျာနာမရှိဘူးတော့ယုတ်ကြည်သည်တဲ့ဒါကြောင့်သူမအယောင်ရေဘာတွေပြောနေတော့ကိုခန္ဓာကိုယ်ကြီးတော့ရှိတယ်စိတ်မရှိဘူးဇန်ရတဲ့အချိန်မှာသူကဘာဖြစ်လဲဆိုတော့ဒီစိတ်တန်ဒီစိတ်တန်စိတ်ကယွန်စရာကောင်းတယ်စိတ်ကယွန်စရာကောင်းတယ်ဒီစိတ်သက်ရှိနေမယ်ဆိုရင်ယုတ်တိယုတ်ကန်နေလျှောက်လို့နေမှာဒီစိတ်သက်ရှိမယ်ဆိုရင်ဟိုကြည့်ဒီကြည့်ဟိုပြောဒီပြောပြောနေမှာစိတ်မရှိဘူးဆိုရင်လှုပ်ရှားလည်းမလို့ပြောရှားလည်းမတွေးရှားလည်းမလို့ဆိုပြီးတော့သူကဒီလိုမျိုးအတွေးနဲ့နေတဲ့ပုံကိုအဲဆိုသိဆုံးတဲ့ခါမှာလဲပဲအပညာတတ်ပုံကသူကတန်ကြောင်နာမည်ပေါ့အာပညာတတ္တအာကမပညာကစိတ်တတ္တကတရဝစိတ်မရှိတဲ့တရဝဘလို့မှယုံစရာကြောင်းမရှိတရဝမှန်တယ်မြတ်စိတ်ရှိရမှာပေါ့ဒါကိုကိုတွေးကိုဗျာအိုးမွေမှန်တယ်မြတ်စိတ်ရှိမယ်မထင်တယ်စိတ်မရှိတဲ့မွေလည်းရှာပါနော်တရဝမှန်တယ်မြတ်စိတ်ရှိတာမဟုတ်ပါဘူးစိတ်မရှိတဲ့တရဝလည်းရှိပါတယ်ဒါကတော့ပုရုဇဉ်အရိယာရောနေတဲ့ပုံပေါ့နော်အမြတ်တော့ပုရိသေမရှိမယ်အရိယာမရှိဘူးအခုလည်းနှစ်ပုံရသွားပြီတင်းနဲ့နောက်ထပ်တိတံဥစဉ်ပြောရမှာကသုဒ္ဓဝါဒ၅ပုံကိုတိတံထုတ်ပြောရမှာဘာဖြစ်လို့သုဒ္ဓဝါဒ၅ပုံထုတ်ပြောတယ်လဲဆိုရင်ရူပ16ပုံမှန်တယ်ဇံရတာချင်းတူတယ်ဒါပေမဲ့စတုဒ္ဒဆံရတဲ့ပုဂ္ဂိုလ်တိုင်းရောက်မဲ့ပုံတော့မဟုတ်ဘူးစတုဒ္ဒဆံကိုရောက်ရတဲ့ပုဂ္ဂိုလ်တိုင်းရောက်မဲ့ပုံကဝေယဖို့ပဲရှိတယ်အတွေ့လဲတဲ့လွဲတဲ့ပုဂ္ဂိုလ်ရောက်မှာကအတိညာတပဲရှိတယ်ဒါဆိုရင်သုဒ္ဓဝါဒဘုံကိုရောက်ဖို့ဆိုရင်ဘာလိုအပ်လဲဆိုသူကအ ਨੇ ဆုံးပုံတော့အရိယာထဲမှာအနာဂံဖြစ်ကိုဖြစ်ရတယ်ဘာဖြစ်လို့နာမည်ကသုဒ္ဓဝါဒတဲ့သုဒ္ဓဝါဒ၅ပုံသုဒ္ဓဝါဒအဲ့မှာဇာတ်နဲ့ပူရှိတယ်သုဒ္ဓသုဒ္ဓဆိုတန်ရှင်းစင်ပြေသောအနာဂံတန်ရှင်းစင်ပြေသောကာမရာဂမရှိတာကတန်ရှင်းစင်ပြေတာပဲဒီတိုင်းပဲကိလေသာမရှိတာကတန်ရှင်းစင်ပြေတာပဲအဲ့ကြောင့်မို့တန်ရှင်းစင်ရတော့အနာဂံယဟန္တာ။အော်ယဟန္တာကသေပြီနောက်ထပ်ဘဝရှိလာလို့မေးနေဦးမချင်ချင်ဖန်ဖန်။မဟုတ်ဘူးနော်။အ ਨੇ ဆုံးသုဒ္ဓဝါဒကိုသွားဖို့ရောက်ဖို့ဆိုရင်အနာဂံဖြစ်တာ။အနာဂံဖြစ်ပြီးမှသုဒ္ဓဝါဒရောက်တဲ့ပုဂ္ဂိုလ်ရာသုဒ္ဓဝါဒပုံမှန်နေနဲ့ယဟန္တာဖြစ်သွားနိုင်တယ်။ဒါကြောင့်မို့သုဒ္ဓဝါဒပုံမှန်လေးပုဂ္ဂိုလ်3ယောက်ပဲရတယ်ဆိုတာကိုကျွန်တော်တို့သင်ပေးခဲ့ဖူးတယ်မလားအနာဂါမိဖိုအရတမေအရတဖိုဆိုပြီးတော့3ယောက်ပဲရတာဒါကြောင့်မို့
တௌဒ္ဒဆိုတာတန်ရှင်းစင်ကြသောအနာဂံယန္တာပုဂ္ဂိုလ်တွေကိုခေါ်တာပြီးတော့အာဝါဒဆိုတာနေရာအာဝါဒကနေရာသမောဘောတန်ရှင်းစင်ကြတဲ့အနာဂံယန္တာပုဂ္ဂိုလ်များနေရာဘောဒါပေမဲ့ဘာလို့ဒီလဲဆိုရင်လောကီထဲမှာဆိုရင်စတောထဆံရထားဖို့လို့တယ်လောကုတ္တရာမှာဆိုအနာဂံဖြစ်တာပို့လို့တယ်။နော်အနာဂံမဖြစ်တော့အဲ့ဒီပုံကတ်လို့ကိုမရဘူး။ဒါကြောင့်မို့ဦးဇင်းတို့ပုထုဇဉ်တွေမရဖို့တဲ့ပုံရှိသလားလို့မေးရင်ရှိတယ်ငါးပုံ။သောဒါဝါဒဘူမရဘူဆိုတာကြောက်ဖူးတာပြောတာမရဆိုတာမရောက်ဘူးတုဒ္ဓဝါဒပုံကိုပုရုษေဘဒုံကမှာမရောက်ဘူးဒါဆိုအပယ်လေးပုံကြောင့်ဖြစ်တယ်လူဖြစ်ဖြစ်တယ်နှက်ဖြစ်ဖြစ်တယ်ပရမေဇံ၃ပုံပြင်မှာဖြစ်ဖြစ်တယ်ဒုတိယဇံ၃ပုံပြင်မှာဖြစ်ဖြစ်တယ်တတိယဇံ၃ပုံပြင်မှာဖြစ်ဖြစ်တယ်ဝေယဘုပြင်မှာဖြစ်ဖြစ်တယ်ပြီးရင်အာတညာတပြင်မှာဖြစ်ဖြစ်တယ်အာရူပပြင်မှာဖြစ်ဖြစ်တယ်တုဒ္ဓဝါဒပြင်မှာမဖြစ်ဘူး30ပုံသောလောကမှာမဖြစ်ဘူးတဲ့ဘုံရလို့ပြောပါလို့ဆိုရင်သုဒ္ဓဝါဒ၅ဘုံပဲရှိတယ်အခုဒီသုဒ္ဓဝါဒ၅ဘုံနာမည်တော့မထုတ်သေးဘူးပေါ့နော်သူနာမည်လေးဘေးပဲပြန်ပေးနေတာအဲဒါကြောင့်အာလည်းမငယ်ပါနဲ့ပြီးတော့လေမန်လည်းမတက်ပါနဲ့အာမငယ်ပါနဲ့ဆိုတရားမဟုတ်ဘူးမရောက်ဘူးတဲ့နေရာမရှိလို့သုဒ္ဓဝါဒတော့ခဲလိုက်ပေါ့နော်ခုကပြမဖြစ်ဘူးတာပဲဇံရခက်ဘူးတာပဲပြမတော့မှရုပ်ပြမမို့အမြင့်ဆုံးဖြစ်တယ်နေဝနေရနေရနဘုံဒီဥစ္စာရောက်ဖူးတာပဲလေဒါပေမဲ့မိသွားတာဒါမဆန်းပါဘူးစားခဲ့ဘူးတဲ့အစားအသောက်တွေမိတယ်လို့ကိုယ်နဲ့ခင်ခဲ့ဘူးတဲ့ပုံကိုယ်တွေမိတယ်လို့နေခဲ့ဘူးတဲ့နေရာမိတာမဆန်းဘူးလေတရက်နှစ်ရက်မှမဟုတ်ပဲနဲ့တသက်နှစ်သက်မကချခဲ့ပြီဆိုတော့ဗျာမိပြီပေါ့သိဆုံးသွားတဲ့အခါမှာတော့ဒီတိုင်းပဲလေကိုယ်ပဲဘွားရောက်မှမသိလို့သူဘယ်ဘွားရောက်မှမသိကိုကသာတရိယာနေမယ်သူကတရိယာရင်မှရမှာပေါ့နော်အဲကြောင့်သုဒ္ဓဝါဒဘူးမြာတဲ့သုဒ္ဓဝါဒဆိုတာကတန်ရှင်းစင်ကြယ်တဲ့အနာဂံယန္တာပုဂ္ဂိုလ်များသာနေရာဖြစ်တဲ့တော့ပုထုဇဉ်လည်းမရောက်နိုင်သောတပန်လည်းမရောက်နိုင်သက္ကတကံလည်းမရောက်နိုင်ဒါကြောင့်မို့သူ့ကိုဖွဲ့ပြီးပြောရတာဒါဆိုသုဒ္ဓဆန်ခုနှစ်ပုံမှာနှစ်ပုံစဉ်ပြောပြသွားပြီဝေဟဖို့ရဲ့အတင်ရတဲ့အခုသုတ္တဝါဒ၅ပုံပြောမယ်သုတ္တဝါဒ၅ပုံတေအာဝိအာနေအာတပ်ပါသုံးသုဒ္ဓတာလေသုဒ္ဓတိငါကာနေတာဆိုပြီးတော့သုဒ္ဓဝါဒ၅ပုံရှိတယ်အာဝိဟာအာတ္တပါသုဒ္ဓတာသုဒ္ဓတိအကနေတာဒီမှာခဏနဲ့ကြည့်မယ်ဆိုရင်အကနေတာကနံပါတ်၅ပုံเนาะတကယ်အကြောင်းရင်နောက်ဆုံးမှာကြောင်းသုဒ္ဓဝါဒ၅ပုံဟုတ်ပြီအာဝိဟာတဲ့အာဝိဟာပုံသားပြီဘာဖြစ်လို့အာဝိဟာလို့ခေါ်တာလဲဆိုတော့သူတို့ရောက်ပြီးသွားပြီမလားဒီပုံရောက်သွားတယ်ဒီပုံရောက်ပြီးရင်တဲ့ဒီပုံကနေပြီးတော့တခြားကိုမသွားဘူးအလဲရောအာရရောက်သွားတာမျိုးမရှိဘူးအခုဦးဇင်းတို့ဘဝမှာဆိုရင်လေဘုနာသွားခြင်းဟာနာနဲ့ဒိနာသွားခြင်းဟာနာနဲ့ဒါမျိုးကိုအာဝိဟာပုံရောက်သွားပြီဆိုဘုနာသွားခြင်းနာဒိနာသွားခြင်းနာမရှိဘူးတဲ့သူရဲ့နေရာဌာနကိုခိတခဏလေးတောင်မှမစွန်ပဲနဲ့ကဘာပေါင်းများစွာကြအောင်နေနေတဲ့မြမာတွေရဲ့ဘုံကိုအဝိဟာလို့ခေါ်တယ်။နောက်မှဘာသာပြန်ရေးရင်မဆန်းပါဆိုလို့တခါတည်းပါဇက်နဲ့ပြောပြလိုက်တာ။ပြီးတော့ပါဝိုက်လည်းရှိပြီးသားပဲလေနော်။ပြီးတော့အာတ္တပါအာတ္တပါဆိုတာဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်ဥပန်းစရာမလိုပဲနဲ့တိတ်ကျဉ်းစရာကောင်းတဲ့မြမဘုံတဲ့ဘုရားလို့ဘုရားနည်းနည်းရှင်းကြည့်လားဘ
ဘလောက်ပဲပြည့်စုံတယ်ပြောပြောအဲ့ပြည့်စုံမှုကိုကမပြည့်စုံမှုကိုပေးတတ်တယ်ပစ္စည်းပြည့်စုံပေမဲ့စိတ်ရဲ့ကျဉ်းတဲ့မှုကပြောသလားပြည့်စုံတာမဟုတ်ဘူးမရခင်ကမပူရတဲ့ကိစ္စရရင်ပူရတာရှိတယ်ဘလို့ပူရလဲဆိုရင်တဦးတယောက်ကဒုက္ခလာပေးလေမလားပျောက်ဆုံးသွားလေမလားလုံခြုံမှုကိုရှိပါမလားခေတ်ကမကောင်းတဲ့အတွက်အဲအဲအဲမရှိခင်ကတည်းမျိုးရှိတော့လဲတည်းမျိုးဒါမှအာတပ်ပါဆိုတဲ့ဘုံကတော့ရှင်းတယ်ဗျာဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်ဒုက္ခပိဋကဒုက္ခဒုမနတာဖြစ်စေအကြောင်းကိုမရှိတာတဲ့တိတ်ပြီးတော့ငြိမ်ချမ်းလွန်းတာတဲ့မှန်းချီပေါ်အဲ့ဒီဘုံတွေရောက်ပြီးစင်ဘလောက်များနေလို့ကောင်းမလဲဆိုတာအခုဦးဇင်းတို့လူပြည်မှာတောင်မှလေနိုင်ငံလေးကိုပြောလို့ရှိတယ်အာဘယ်နိုင်ငံမှာဆိုနေလို့ကောင်းတယ်ဘယ်နိုင်ငံဆိုတော့ဆိုပါစို့ဦးဇင်းတို့သိရသလောက်ပေါ့နော်နေလို့ကောင်းတဲ့နိုင်ငံတော့အများရှိတာတော့မှန်တယ်ဦးဇင်းတို့သိရသလောက်ဒါတော့တချို့ဒီတဲ့ပို့သိတာလည်းရှိကောင်းရှိမှာပေါ့လေဩစတြေးလျနိုင်ငံနဲ့နော်ဝေနိုင်ငံနှစ်နိုင်ငံနေလို့သိကောင်းတယ်။ဂျာတူလူကြောင့်တသက်မဟုတ်ဘူး။လူတွေရဲ့ပေါ်ရင်မှုနဲ့လူတွေရဲ့ပြည်ဆိုင်မှုကြောင့်လို့ပြောတန်ကြားတယ်ပေါ့နော်။ဒါပေမဲ့မသိဘူးလေဒါတော့နေလို့ကောင်းတာ။ဩဟုတ်ပြီဦးဇင်းတို့လူဘွားမှာဒီနေရာနေလို့မကောင်းဘူးဟိုနေရာပြောင်း။ဟိုနေရာလည်းနေလို့မကောင်းဟိုနေရာပြောင်း။ပြောင်းလို့ကိုမပြီးနိုင်ဘူး။ဘာဖြစ်လို့အမြဲတမ်းပူပန်နေရတယ်။ပြည့်စုံတယ်ဆိုလုံးဝမရှိဘူး။အော်ဒီမှာမစင်အစင်မပြေလို့ဟိုပြောင်းပါပြီတဲ့။ပုံမှန်ရုံစင်ပြေနေမှတင်လို့လား။ဒီမှာနဲ့ဆိုင်တာပိုပြေတာပဲရှိတာ။ဒါပေမဲ့သူ့နေရာသူ့ဒေသအလိုက်ပြည်လည်မှုဆိုတာတော့ရှိမှာမဟုတ်ဘူး။ဒါပေမဲ့အာတပ်ပါကြတာအဲ့လိုမဟုတ်ဘူး။ဘလို့အကြောင်းနဲ့ပဲကြည်လိုက်ကြည်လိုက်တော့ကဖြစ်စရာမလိုတဲ့အပြင်သိအေဂျင့်နဲ့နေရာလေး။အိုးသွားသိမ်းတာပေါ့။အဲသွားလေလို့တော့မရဘူးနော်ဘယ်အရာနဲ့မှသွားလေလို့မရဘူးဒါကိုလှုပ်ထားတဲ့အကြောင်းတရားရှိမှသာရောက်နိုင်တဲ့နေရာပြီးတော့နံပါတ်3သူတန်တာတဲ့သူတန်တာဆိုပို့ပြီးတော့မြင်လာမှာပေါ့သူကကောင်းတာတတ်တာဆိုမြင်တာအိုးကြည့်ရှင်စရာသိကောင်းတယ်တဲ့စัจကြီးနေမျက်လုံးတော်မှာမျက်တော်ခံပါအောင်ကြောက်နေတာမျိုးဘာဖြစ်လို့လူလောကမှာရှိတာပဲလေအာချောတယ်ကောင်းတယ်ဆိုရင်လေစัจကြီးနေတာအော်အဲ့ဒါကြီးတာကိုကြီးနှက်စရာကောင်းတာသူရသပြင်မာတွေအဲ့လိုပဲတယ်သူတို့ရဲ့ပြည်စုံမှုပေါ်လေကြီးကျင်စရာသိကောင်းတယ်တဲ့လူလောကမှာဆိုရင်အာနန္ဒာလို့လို့ပေါ့နော်နာမည်ကအာနန္ဒာရှင်အာနန္ဒာနဲ့စကားမပြောရလဲကိစ္စမရှိဘူးတဲ့ရှင်အာနန္ဒာကြီးနေရရင်ကိုကြီးနှက်တာမျိုးတဲ့အော်သူတို့ရဲ့ရုပ်ရည်တွေဘယ်လိုများဖြစ်နေမလဲဆိုတော့မှန်မှန်ကြီးဘယ်အခုတစ်တော့ဆက်လီတွေတောင်မှဘာမှမဟုတ်တဲ့ရုပ်အဲ့ဒါဝမ်းကြည့်နေသေးတာအာ1 million 2 million ဖြစ်လို့ဖြစ်နော်စဉ်းစားကြည့်ကိရိတာဘလက်ဘွားနဲ့ကြွတာကြွတာနဲ့ခုံစွာခုံစွာလုတဲ့ပုံကိုယ်တောင်မှမလီကြည့်မလို့မအမလို့ချစ်စရာကောင်းလိုက်တာဆိုတော့လွယ်ပြောပြောနေသေးတာဟိုကိရိတာကင်းစင်တဲ့ပုံကိုယ်တွေရဲ့အခြေအနေဆိုမှန်းသာကြည့်တော့အခုသူတတ်တာအနာဂတ်လည်းဖြစ်တယ်စတော့တဲ့ဇန်လည်းရပြီသားသူတို့ရဲ့ပြည့်စုံမှုဆိုတော့ပြောစရာမလိုဘူးပေါ့နော်ပြီးတော့နံပါတ်၄သူတတ်သည်သူတတ်သာပြီးတော့သူတတ်သည်ပေါ့နော်ပညာမရှိနဲ့ကောင်းကောင်းမွန်မွန်ရှုစက်တတ်တဲ့ပြမတဲ့သူကသူမြတ်ကြီးတဲ့အခါမှာပညာပါတဲ့မရှိနဲ့ပဲကြီးတယ်ဘသူကမှလည်းထင်မသေးဘူးဟုတ်တော့တယ်ပြဝိညာဉ်ဉာဏ်နဲ့ကြီးတဲ့အခါမှာထင်သေးစရာလည်းမရှိဘူးအထင်ကြီးစရာလည်းမရှိဘူးဂျုံတဲ့နံပါတ်တွေ့တာဆိုတော့လေဩဆွေမစရာတန်တာစရာလွမ်းစရာမောစရာဆိုတာဘာမှမရှိပါပေါ့လားဒါပညာနဲ့ကြီးမှာတော့တဏှာနဲ့ကြီးလိုက်လို့မဟုတ်ဘူးအဲမုန်းစရာကြီးချစ်စရာကြီးဒါလာတာပေါ့အဲသူရတဲ့ပြမတွေကဘယ်နေရာကိုဘသူ့ကိုဘာပဲကြီးကြီးပဲချင်းကြီးကြီးပညာနဲ့ပဲကြီးတာဟောနောက်ဆုံးအကဏ္ဍအကဏ္ဍတော့ဗျာချမ်းသာလွန်းတဲ့အတွက်ဘယ်ဘက်ကကြီးလိုက်ကြီးလိုက်သေးငယ်တယ်ဆိုတဲ့အရာသူ့မှာမရှိဘူးတဲ့ပြည့်စုံလွန်းတာအာနောက်ဆုံးပဲအရိယတွေအတွက်စင်တာနောက်ဆုံးပဲအကဏ္ဍဘုံရောက်ပြီးရင်တော့နောက်ထပ်ဘဝဆိုတာမရှိတော့ဆိုပါစို့ဝိတ္တခာသောတာပန်တွေကအထမမဒီအန်ဒီရှစ်ဘဝဆိုတာမရှိဘူးသောတာပန်ဖြစ်ပြီးရင်ရှစ်ဘဝဆိုတာမရှိဘူးဒါဥစဉ်တို့တန်ခါရဲ့ဂုံမှာပါတယ်လေအရှင်တို့တန်ခါဂုံကဒီတော့သူမရှိပါနဲ့ဥစဉ်ကအဲ့ဒါပြောတာမဟုတ်ဘူးရတနာသုံးမှာပြောတာဘာမှခေါ်ဆိုရင်ရတနာသုံးမှာပေါ့နော်ဒီရည်သက်စနေဝိဘောယံဒီကံပိရပိညာသူတွေတိတာနေစာကိစ္စပြီးတဲ့ဟောဒီဘုဒ္ဓံပမတ္တနာတိဘောအထမမဒီအန်ဒီအထမမဒီအန်ဒီ
မိမိရောနဲ့နေပါစေအောင်တဲ့အရိယဓမ္မအနေဆုံးပြောတာနော်သောတာပန်ပုဂ္ဂိုလ်ပုထုဇဉ်လိုပုထုဇဉ်ကပြောတယ်ရှိတာငါတို့တော့မိမိရောဖြစ်လာပြီဒီလိုမျိုးမိမိရောနေပါစေအောင်ဒါပေမဲ့နေလေးရှိတာတော့ဟုတ်ဘူးဒါဥပမာပေးတာပေါ့မိမိရောနဲ့ဘာမှမလုပ်ဘဲနဲ့ဘာလို့မှမသိဘူးဒီလိုမျိုးနေပါစေအောင်တဲ့ရှစ်ဘဝများဆိုသူတို့မှမရှိဘူးတဲ့ခုနှစ်ဘဝပဲရှိတာတဲ့ဒါဥပါခေါ်တဲ့တတ္တကတုပရမသောတာပန်လို့ခေါ်တယ်ဆိုပါစို့ဝိတာခာနဲ့ဥစဉ်ဥပမာပေးကြအောင်ဒီမှာငါ့ကိုတွေ့မယ်နော်ဝိတာခာဝိတာခာဝိတာခာဟာအသက်ခွန်နေတဲ့သမီးမှာသောတာပတိမဲ့သောတာပတိဖို့ရလိုက်တယ်အသက်16နှစ်မှာအိမ်ထောင်ပြုတယ်သူ့ရဲ့တန်တန်းကအသက်120ရှိတယ်အသက်ခွန်နေတဲ့သမီးကလေးကနေပြီးတော့ဖရာတရားသံဃာယနာ၃ပါးအပြင်ဒါနတိရဘာဝနာကိုအသက်သေတ္တိသူဖြစ်သွားတယ်အဲ့ဆိုတော့သူအသက်9နှစ်ဆိုတော့ဗျာအသက်120ရရဲဆိုတော့113နှစ်တည်တည်ပေါ့ကုသိုလ်လုပ်သွားတာနော်အဲ့ဒီအမျိုးသမီးသေဆုံးသွားတယ်ဟုတ်ပြီပရမဘဝကြီးဝိသခာဒါပရမဘဝပဲဘာဖြစ်လို့ဘုရားဘောပြောလို့ဝိသခာဘောမှာခရေကသူကသောတာပန်ဖြစ်တာလေသူသေးမယ်မသေးလို့မရဘူးလေသူကလူကိုသေးပြီဆိုရင်ဖြစ်မယ်ဗျာဖြစ်တဲ့ကံမှာကိုနတ်ပြေ6ထပ်ရှိတယ်စတုမာရေတာဝရင်သာယာမာတုတိတာနေမန္တရတိပရဏိမိတာဝသဝတိဆိုပြီးတော့နတ်ပြေ6ထပ်ရှိတယ်နတ်ပြေ6ထပ်မှာနံပါတ်5နတ်ပြေနံပါတ်2နေမာနာပတိတန်နဘွားမျိုးဖြစ်သွားရင်နော်ပရမဘွားကဝိတကလူဘွားနဲ့သောတပန်ဖြစ်ပြီးသားနှစ်ဘွားမျိုးကနေမန္တရတိနဲ့သုံးဘွားထက်ကြီးမန်6 4 5 6 6ကြည့်အဲ့ဝိတခါဆိုတဲ့အမျိုးသမီးဟာတဲ့နေမန္တရတိဘဝနေပြီးတော့တတန်ဘယ်လောက်လဲမမေးနဲ့အောင်နော်တတန်ကိုသိတဲ့လာမှာမို့အဲ့မှာတတန်းကုန်တဲ့ဒီနေလာနေပြီးရင်အဲ့ရသေးမှာအဲ့မှာသေတဲ့အခါသူကဘာဖြစ်မှသေမှာလဲဆိုရင်အနာဂတ်ဖြစ်မှသေမှာဒါမှဒီပုံကြောင့်ပါလေနံပါတ်ကြည့်သုတ်တာဝါဒအနေဆုံးရောက်လာမဲ့ပုဂ္ဂိုလ်တွေအနာဂတ်ဖြစ်ရမယ်နေတဲ့ပုဂ္ဂိုလ်တွေအနာဂတ်နဲ့ရမ်းတာပဲဖြစ်ရမယ်ရောက်လာတာနဲ့နေတာမတူဘူးနော်နေတာစီတီဇင်ဟုတ်ပြီရောက်လာမယ်ဆိုရင်မိုက်ဂရန့်ကြောင်းလာပါလေဒါကြောင့်သူကသတ်မှတ်ချက်ဗီဇာမှာရှောက်တဲ့ပုံကိုယ်တွေအာနိုင်ငံသားရှောက်မဲ့ပုံကိုယ်တွေသူကနိုင်ငံသားရှောက်မဲ့ပုံကိုယ်တွေဆိုတော့ဒါတမျိုးအမှန်ရတာကိုဗျာအာနိုင်ငံမှာရှိပြီးသားပုံကိုယ်တော့သတ်မှတ်စရာမလိုဘူးဒါပေမဲ့သူနိုင်ငံမှာရှိတဲ့ပုံကိုယ်ဒီအနေဆုံးအနာဂံအနာဂံလို့ပြောရင်အနာဂါမိဟိုဒီတဲ့အထက်မှာဆိုရင်အရတမေအထက်မှာဆိုရင်အရတပေါ်၃မျိုးပဲရှိတယ်သူတို့နိုင်ငံမှာဒါကြောင့်မို့သူတို့နိုင်ငံကိုလာမဲ့ပုံကိုယ်အဆင့်တန်းဒီအနေဆုံးအနာဂံဖြစ်ရမယ်ဒါသူတို့မှာထုတ်ပြန်ထားတဲ့ဥပဒေပဲအဲဆိုအဲ့ဒီနိုင်ငံသွားဖို့တဲ့ဗီဇာရှောင်မယ်အဲ့ဒီနိုင်ငံမှာနေဖို့အတွက်ဥစဉ်တော့နေခွင့်တောင်းမယ်ဆိုရင်အဲ့ဒီရည်သွေးရှိဖို့လိုတယ်ဟောဝိသခာသူကသောတာပန်မရှိသေးရလीသောတာပန်ဘောနဲ့တိတ်ပြီးတော့ဘလုံးနည်းနဲ့မှဒီပုံရောက်ဆက်အကြောင်းမရှိဘူးမရှိတဲ့အတွက်ပါမသိခင်အနာဂံဖြစ်ကိုဖြစ်လိမ့်မယ်ဒါဆိုရင်သောတာပန်နေတော့ဘာဖြစ်လာမလဲတက္ကရာကံတက္ကရာကံနေတော့အနာဂံဖြစ်လာမယ်အနာဂံဖြစ်ပြီးသူသေပြီးဆိုရင်အဝိဟာစာရောက်မှာပြီးမှအဲ့ဘုံမှာတတန်းစီနေတတန်းဘယ်လောက်ဆိုမသိချင်တဲ့အော်ပြီးမှအတ္တပါအတ္တပါရောက်ပြီးတတန်းစီနေသေသူဒ္ဒတာတတန်းစီနေသေသူဒ္ဒတိတတန်းစီနေသေအကနိဋ္ဌအကနိဋ္ဌဘုံမှာတဏှစင်နေပြီနော်နောက်ထပ်ဘဝဆိုတာမရှိဘူးအထမမတ ND ရှေကုမြတ်ဘဝဆိုတာမရှိဘူးဒါအနေဆုံးသောတာပန်ပုဂ္ဂိုလ်ရတဲ့အခွင့်အရေးဦးဇင်းတို့မှာရှေကုမြတ်ဘဝမပြောနဲ့ဘယ်နှဘဝရှိနေမှန်းကိုမသိတော့ဘူးနောက်ထပ်ဘယ်နှဘဝရှိအောင်မဲဆိုတာဦးဇင်းတို့ပြောလို့မရဘာဖြစ်လို့ဦးဇင်းတို့ကန်ထားတဲ့ကတ်ကစီစည်းကတ်နိုင်ငံသားကတ်မဟုတ်ဘူးစီစည်းကတ်ကိုကန်ထားတဲ့ပုဂ္ဂိုလ်တယောက်ပါသူတို့ကနေတော့ကိုယ်ပါမင်ချပေးဖို့ဆိုတာကိုယ်ကိုယ်တိုင်ကဤသည်ပြန့်ပြည့်နေဖို့လိုတယ်။ဤသည်ပြည့်တဲ့အပြင်ဤသည်ရှိကြောင်းလည်းပြန့်နေဖို့လိုတယ်။ဆိုလိုတာကအနည်းဆုံးအရိယာပြောင်းတော့ဖို့လိုတယ်ပေါ့
အရေမပြေသေးတဲ့ပုံကိုလေဥစ္စာအဲ့လေအဲ့နိုင်ငံသားအိုးဒါကြောင့်ဥစ္စာတို့ဒီပတ်စပို့တော်မှာမှတ်မှုနေတော်မှာထဲ့ထားတာအေးအဲ့ဆိုအေးအဲ့ပဲအခုဥစ္စာအဲ့နိုင်ငံသားလေအခုလူပြေလာတယ်မင်းအိုင်ဒီပါလာတယ်သူကြောကြောကြောမလုံးနဲ့အဲ့အိုင်ဒီယာစစ်စည်းရွေးရှိသေးတာဒါကြောင့်ဘုမပြင်မကြည့်လိုက်ကိုမှတ်ဖို့နေမှုပြန်ကြည့်နိုင်ငံသားစစ်စေးရေးကပ်ပြနိုင်ငံသားပြည်ထောင်တာမဟုတ်ဘူးနော်ခုကိုသိထင်မကြည့်နဲ့အာရှင်မြတ်တို့ရောတူတူပဲဦးဇင်းတို့သာသနာဝင်စစ်စေးရေးကပ်ပြဦးဇင်းတို့လည်းစစ်စေးရေးပဲရှိသေးတယ်အဲ့အတ္တိမဟုတ်ဘူးပုထုဇဉ်ကအတ္တိဆိုရှိဘူးမရှိဘူးဒါကြောင့်အောက်ကိုဆင်းလိုက်ဆင်းမှာပေါ့သူကရုပ်သိမ်းခံတဲ့ခါမှာဆိုရင်ဆင်းရတယ်အတိမတ်ပြုတဲ့ခံအတိမတ်ပြုခံတဲ့ခါမှာဆိုတက်လာတယ်။အော်အရိယာတွေအဲ့လိုမဟုတ်ဘူးမရဘူးသူက။အဲကြောင့်မို့ဒီတဲ့ပုံဒီကွင်းမရှိတာအရိယာပဲ။ဒါကအနေဆုံးအရိယာ။နည်းနည်းမြင်ကြည့်တက္ကရကံဖြစ်ကြည့်အနာကံဖြစ်ကြည့်ယန္တာဖြစ်ကြည့်နောက်ထပ်ဘဝဆိုမရှိတော့ဘူး။ဘာဖြစ်လို့လဲအပြည့်ကျွလို့နာနေသွားတယ်။ကိလေသာပိုကင်းဆင်းလာတယ်။ဟုတ်ပြီနော်။ဒါကတော့ကြုံလို့ပြောလိုက်တာပါ။အဓိကတော့ဘုံကိုပြောတာနော်။သောတာဝတ္တံငါဘုံအဝိဟာအတ္တပါသူတ္တံသာသူတ္တံတိအကနိတ္တာ။အဲဆိုရင်ဗျာဦးဇင်းတို့ရူပ16ဘုံပေါင်းလို့ကြာသွားပြီ။ရူပ16ဘုံရူပ16ဘုံတိပထမဇံသောမောနိဒုတိယဇံသောမောသောတတိယဇံသောမောလေးတုတ်ထာဇံဟောနဘောခန္ဓာပေါ်မှာကြတော့သူကတေတေမာတေကဝေယဘောဒင်းတင်းနဲ့ကိုပေါင်းလို့မရဘူးလားမရဘူးပထမတေကပင်စဝေါကာရခန္ဓာ၅ပါးရှိတယ်ဒုတိယတေကြတော့ဧကဝေါကာရခန္ဓာ၄ပါးတည်းရှိတယ်ဒါပေမဲ့ဇံကတော့တူတူပဲနော်ပေါင်းလို့မရဘူးဒါဆိုရှင်ပြရင်နောက်ထပ်နဗံကပေါင်းလာနဗံကလည်းပေါင်းလို့မရဘူးဘာဖြစ်လို့ပရမတေထဲမှာပြောက်ပေါင်းပုရုဇဉ်သောတာပတ္တကရငနာကရင်ဟာအကုန်ရှိတယ်ဒုတိယတေထဲမှာပုရုဇဉ်သိတန်ရှိတယ်အေးနောက်ဆုံးမှာရှိတဲ့ငါးကြတော့ပြောက်တော့မရှိဘူးပုရုဇဉ်မလာနဲ့အနေတွေမလာနဲ့တက္ကရမလာနဲ့အနာကမလာနဲ့မလို့ချင်ဘူးအနာကမလာနဲ့မပေါ့ပြောနေတယ်အကုန်ပါတော့ပုရုဇဉ်သောတာပတ္တကရမလာနဲ့နော်ခါကြအပြောရင်းနဲ့ပါသွားတဲ့ကမှဟုတ်တယ်မှတ်နေမှလည်းဆိုရသေးတယ်လက်ကလွန်သွားတာမဟုတ်ဘူးဇက်ကလွန်သွားတာပေါ့နော်အဲကြောင့်စတုနာဇံခုနှစ်ပေါ့ဟုတ်ပြီရေတောင်းလောက်ထားပေါ့ပရမဇံသုံးလို့ဆိုရင်ပြမပါရိသေဇံပြမပေါ်ရိတာမဟာပြမဒုတိယဇံသုံးခုကပရိတာဘာအပ္ပနာဘာအာပတ္တရာတတိယဇံသုံးခုကပရိတာသူဘာအပ္ပနာသူဘာသူပကိဏစတုနာဇံခုနှစ်ပုံကတိစမယ်ဝေယပေါ့နောက်ထပ်တိပေါ့မယ်အနိယတနထနငါသောတာဝါဒငါဘောအဝိဟာအတ္တပါသုတ္တတသုရတိအကနိတ္တကြောင်းလို့ထားဗျာမြတ်သောဖြစ်ဗုဒ္ဓဘာသာနာမည်ခံတဲ့ပုဂ္ဂိုလ်တွေအကြောင်းကြအကျိုးဖြစ်တယ်လို့သိပေမဲ့လို့သူတို့သိတဲ့အကြောင်းတရားလေအကုသိုလ်ကြောင့်အပေချားတယ်ကုသိုလ်ကြောင့်လူနှံ့ဖြစ်တယ်ဒီလောက်ပဲသိတာဟာမရဘူးလေနေရဏကင်းတဲ့ကုသိုလ်ကြောင့်ရလာမယ့်အကျိုးကိုပြောတတ်ဖို့လည်းလိုသေးတယ်ဒါမှဒီထက်ရတဲ့အကျိုးတွေရှိသေးတယ်ဆိုတော့သိရင်ဒီထက်ပိုလုံးမှာပေါ့ရပ်ပိုင်ခွင့်ရှိတယ်လို့သိမှာပိုပြီးလုပ်တာလေရပ်ပိုင်ခွင့်မရှိဘူးရတုတုဆရာကြောင့်မရှိဘူးဒါနဲ့ပဲချိန်နိုင်မှာလေအဲ့ကျကြည့်ပါလေပုံမှန်ဒါနနဲ့ချိန်နိုင်နေကြတာဒါနသိအမကုနဲ့သိအမကုနဲ့ဆိုတာအာရကိုအမကုလို့ရမှာဖြစ်ဒါပေမဲ့ဘိမပြိမာဒါနဘာမှသုံးလို့မရဘူးဒါနဆိုတာပစ္စည်းဥစ္စာသုံးတဲ့နေရာမှသာအသုံးဝင်တာဒါကြောင့်မြန်မာတွေနေဝနကင်းအောင်ကြိုးစားလိုက်ပြီးဆိုရင်မြန်မာပြည်မှာနေနေသေးတယ်ယူဘာမလို့သူတို့ရဲ့အစားကပီတီဘက်ကပီတီစားတာသူတို့က
နတ်တွေလိုဗိမ့်မဲ့မလို့ဘူးသူကအန္တလိကစာတာကောင်းကင်မှာပဲနေတယ်ဒါဆိုရှင်မြတ်နတ်ကရောကောင်းကင်မှာနေမနေဘူးလားကောင်းကင်မှာနေတာမှန်ပဲသူကဗိမ့်မဲ့နဲ့နေရတာသူများတို့ရှောက်ရောပြီးနေလို့မရဘူးစိမကံမနေလို့မရဘူးတော်တော်ထုစုဆန်းဆန်းမြေမှာနေတဲ့နတ်ကိုကြတော့ပူမန်ထားတဲ့ကောင်းကင်မှာနေတာကြတော့အာကာသထားတဲ့အာကာသထဲမှာမြေမှာပါပြီသားဒါမဲ့နတ်တွေအာကာသထကြတော့မဟုတ်ဘူးသူကဗိမ္မာန်နဲ့နေရတယ်ဗိမ္မာန်မဲ့နေလို့မရဘူးဗိမ္မာန်မဲ့နေရင်အဆက်အကွဲမှာဒါဆိုကိုကကံကောင်းထောင်းမှာပြီးတော့ဘသူကပြောလိုက်တဲ့ကုသိုလ်ကြောင့်မှမသိနတ်ဖြစ်သွားတယ်ဆိုပါစို့ဒါနာနေတယ်ဒါမဲ့နတ်ကဖြစ်လာတဲ့ဗိမ္မာန်မရှိဆိုသူများဗိမ္မာန်မှာကန့်နေတယ်ရှင်မြတ်ရဲ့ကန့်နေမယ်ဆိုတော့လူတွေလိုဘာမှမလုပ်ပဲနေရမှာမရဘူးမရဘူးလူတွေမှသာပြင်းပြီးပြင်းထန်တဲ့ပူကြောင်ကဒီကြောင်ကနေလို့ရတာနော်နတ်မိုင်လို့နေလို့မရဘူးဆိုပါစို့နန္ဒီယာကျောင်းတော်ကိုလှူပြီးတော့ရေစက်ချလိုက်တာ ਨੇ တပြိုင်နဲ့နတ်ပြည်မှာမိမ့်မှန်ပေါ့ဒါမှမဟုတ်သူကမသေးသေးဘူးအဲ့မှလေးခိုကပ်ပြီးနေမဲ့နတ်တွေအများကြီးပဲဒါမင်းပိုင်ရှင်မရှိသေးတဲ့ဘုံဆိုတော့ဘယ်သူမှဝင်လို့မရဘူးခန္ဓာရှိတာမှန်တဲ့နေရာမရှိဘူးလူတွေလိုပေါ့အိမ်လည်းမရှိဘူးအိမ်လည်းမပိုင်ဆိုတဲ့ပုံစံရှိတယ်တချို့အိမ်ရှိတယ်အိမ်မပိုင်ဘူးဘာလို့ပေါ်ချောက်သွားနေတာလေမတူဘူးအဲ့ဆိုဘာလို့မှာသူများကကန့်နေရတာပဲလေအဲ့ကြောင့်ကန့်နေရင်နေရာရှိကိုရှိရတယ်ဘာလို့ကောက်ွက်လိုအပ်တာ哦ဒါပေမဲ့ကန့်တာမြင်သွားတဲ့အခါမှာနိရောဓနာကင်းတယ်ဆိုတာသိတဲ့အတိုင်းပဲဗျာသူတို့ကအဓိကတော့ကာမိဆန္ဒနိရောဓနာပဲရူပသရကန္တာရတ္တဖောဒပါယံနဲ့ပတ်သက်ပြီးဆွေလန်တဏ္ဏမှုမရှိတော့လေသူတို့လည်းနေစရာမရှာဘူးဘာဖြစ်လို့မမြင်လဲဘာမှမဖြစ်ဘူးမကြားလဲဘာမှမဖြစ်ဘူးဆိုတော့ဘာမှကောက်ွက်စရာအကြောင်းမလိုဘူးလေမြင်မှကြားမှဆိုရင်အဲမမြင်ချင်တာမြင်ရအောင်မယ်မကြားချင်တာကြားအောင်ဆိုတော့ကာရွယ်ရမှာ哦ဗျာဒါကြောင့်မို့ပြင်ရတယ်မပြီးသေးဘူးနောက်ထပ်ပုံကပုံနဲ့ကိုတော်တော်ကြားတယ်နော်အရူပါလေးပုံကြားတယ်အရူပါလေးပုံတော့ရှင်းတယ်ဗျာဘာမှပြောစရာမရှိတော့ဘူးပြည့်ပြည့်စုံပါတယ်သူကအကြောင်းကအကျိုးပဲစိတ်ဟာပုံပဲဟုတ်ပြီနော်အာရူပလေးပုံလာမယ်အာရူပလေးပုံအာရူပလေးပုံအော်အာရူပလေးပုံတော့ရှင်းနေဗျာစနေတိတိတံပါကံသူတဲ့သူလည်းကြုတ်ပြီးတယ်ပရမဇန်ပရမဇန်ပုံဒုတိယဇန်ဒုတိယဇန်ပုံတတိယဇန်တတိယဇန်ပုံစတောရဇန်စတောရဇန်ပုံပြီးတယ်လို့အာရူပမှာလည်းဒီတန်းပဲအာကာတာနင်းစာယတနာတိအာကာသနိသာယတနာနေဝိညာနိသာယတနာတောအာကေစေညာเจตนา4 4 ปัญญา5 ปัญญา เจตนาพี่ยอบ้ามาหมั่นเสียไม่รู้ตัวอรูปกุตุ4บามาทาดีใจมั้ยปုံวันนี้ดีปုံสันมั้ยรูปจะได้หรือไม่รูปสัน5ပါဒါဥစ္စာတို့သိထားတာပေါ့เนาะတကယ်လေး4ပါနဲ့မှန်ပရမဇန်ဒုတိယဇန်တတိယဇန်စတောရဇန်ပရမဇန်ဘုံဆိုတဲ့နာမည်သာပြောတာဒါပေမဲ့တကယ်တကယ်သုံးခုထွက်လာတယ်ပြမပါရိသေဇာပြမပုရိတ္တမပြမာတယ်ဒါပေမဲ့အရုပ္ပမှာကျတော့အဲ့လိုမဟုတ်ဘူးအာကာသနဲ့ယတနာကုသောအာကာသနဲ့ယတနာဝိပဲအာကာသနဲ့ယတနာပုံပဲဝိညာဉ်နဲ့ယတနာကုသောဝိညာဉ်နဲ့ယတနာဝိပဲပြီးတဲ့အတွက်ဝိညာဉ်နဲ့ဆာယတနာပုံပဲအာကိဉ္စညာရဏကုသောဟာအာကိဉ္စညာရဏဝိဘက်ကိုအကျိုးပြတဲ့အတွက်အာကိဉ္စညာရဏပုံမှန်နေရမယ်။နေဝတ္တညာနာတဲ့ယရဏကုသောဟာနေဝတ္တညာနာတဲ့ယရဏဝိဘက်ကိုအကျိုးပြတဲ့အတွက်နေဝတ္တညာနာတဲ့ယရဏပုံမှန်နေရမယ်။ပွတိပဲလူနာမေရေ။နော်လောက်တဲ့လောက်ရေ။နေတဲ့နေရရင်ပိုင်ဆိုင်တဲ့ပစ္စည်းရေနာမည်တခုတည်း။ဘာများမှတ်ဆက်လို့ဘာမှမလို့သူကတော့ရှင်းတယ်။ကိုကကြတော့မှန်လိုက်ရတာ။ကိုနာမည်ကပောင်ဖြူတဲ့အသားအမဲမဲနဲ့နေရင်းရမြန်မာနိုင်ငံတဲ့နာမည်ကမြန်မာဩဖြစ်လိုက်ပြီးတော့သံမာတယ်ပေါ့ကြည်လိုက်အစားတော့ပြည့်ပြီးတော့ဒီ
တော့ပြောတော့နာမည်နာမည်နဲ့တခြားစီပဲသူတို့ကတော့မဟုတ်ဘူးဒါကြောင့်မို့စနေတီသတိတန်ပါကံခေါ်တာပေါ့နော်ဒါကြောင့်သတိတန်ပါကံစနေတီလည်းကြာခုလိုက်မယ်ဘလို့ပဲဖြစ်ဖြစ်တူတဲ့အကျိုးပေးတဲ့ဆိုတာလေစနေတီသတိတန်ပါကံဟောပါကံဒီပါတချို့ကသတိတန်ပါကံစနေတီဘလို့ပဲပြောစနေတီဆိုတာ verb ကရိယာဖြစ်စေတယ်ခေါ်တာစနေတီကဖြစ်စေတယ်သတိတန်ကတူတော့ပါကံကအကျိုးအဲ့မှာတူတော့အကျိုးဖြစ်စေတယ်အကျိုးပေးတူတယ်လို့ခေါ်တာအကျိုးပေးတူတာကိုကြည့်တဲ့အခါမှာပေါ့နော်ကာမဘုံမှာသွားမကြည့်နဲ့နော်မြမပြေပဲကြည့်တူဘုံလိုက်ကြည့်လိုက်ပရမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပရမဇန်ပရမဇန်ဘုံပဲဒုတိယဇန်ဒုတိယဇန်ဘုံပဲတတိယဇန်တတိယဇန်ဘုံပဲစတုတ္ထဇန်စတုတ္ထဇန်ဘုံပဲပြီးတော့အရုပ်ပုံမှာကြည့်တိုင်းအာကာသနယတနာဝိညာဉ်သနယတနာအာကေစဉ္ညာယတနာနေဝတိညာဏဉာဏအာလုံးတူတူပဲအဲ့ဒါကိုပါခေါ်တူတဲ့ကျို့ပြီးတဲ့ခေါ်တာကာမမှာကြာရင်လို့မဟုတ်ဘူးအာသွားမလုံနဲ့ကာမမှာတူတဲ့ကျို့ပြီးရင်ငေးသိလို့ရင်ဘောတဘောစက်နေရမှာပေါ့တချို့ကရှောက်သီးဆုံးကြိုက်တယ်လေရှောက်သူရတဘောကြောင့်တဘောလုံးချင်းနေမှာပေါ့မလာရှာခေါ်ကြိုက်လို့တူတဲ့ပို့ဆိုရင်တဘောလုံးထုံထုံနေမှာပေါ့ဒါကြောင့်ကာမမှာကြတော့လေတူတဲ့ကျိုးဆိုတာမဟုတ်ဘူးဥစ္စာဆိုပါစို့အုတ်ခဲလို့တယ်နောက်ဘွားကြဥစ္စာအုတ်ခဲရမှာလားလူကြီးအုတ်ခဲလို့ဖြစ်နေမှာအဲ့လိုမဟုတ်ဘူးလေကာမမှာကြတော့သူကတူတဲ့ကျိုးမဟုတ်ဘူးအဲ့ဒီအကြောင်းတရားမှာထဲတဲ့စိတ်ရဲ့အကျိုးဆိုပြန်ရအဲ့ဒီပစ္စည်းအကျိုးရတာမဟုတ်ဘူးပစ္စည်းအကျိုးရရင်မသက်တာဘူးဘယ်တော့မှငြုတ်သိမှုလို့နဲ့ဘယ်တော့မှကြက်တော့မလို့နဲ့ဘာဖြစ်လို့လဲအမြဲတမ်းဆက်နေရမှာအမြဲတမ်းမှုန်နေရမှာလေဒါကာမမှာဒါကကာမပုံကြတော့တူတဲ့ကျိုးလို့ပြောလို့မရဘူးဒါကြောင့်ဘွားသူကသုံးတဲ့ခါမှာဖလာအကျိုးလို့ပြီးတဲ့ခါမှာအသီးကိုစက်တဲ့တဲ့ခါမှာအပင်ပေါက်လာတယ်အသီးကပင်မမဟုတ်ပဲနဲ့အပင်ကအသီးမမဟုတ်ပဲနဲ့အပင်ကဘာထွက်လာလဲအကိုင်းမှာထွက်လာပြီးမှတခါအရွက်ထွက်တယ်ပြီးမှဝုံမှုန်လေးထွက်တယ်ပမာလေးအသီးကမထွက်နိုင်သေးဘူးမတူတဲ့လူကသူကမတူတဲ့ကျိုးအကုန်လိုက်ပြီးရတာကိုနော်ဒါတော့တိဒါကြောင့်တူတဲ့ကျုပ်ပေးမှာပါစိတ်ကူးမမြင်နဲ့တူတဲ့ကျုပ်ပေးတယ်ဆိုတာနိရဒနာကင်းတဲ့ပုဂ္ဂိုလ်တွေမှာတူတဲ့ကျုပ်ပေးတယ်ကာမမောကြတော့မတူတဲ့ကျုပ်ပေးတယ်နော်ကြံလို့ရင်ချိုးနေမှာကြံလို့ရှိရှိမျိုးနဲ့ချိုးနေအဲ့လိုမဟုတ်ဘူးနော်ကုသိုလ်ကျုပ်ပဲကြည့်ရမယ်ဒါကြောင့်သမဏသာသာကိုညာနာသမီးအသင်္ခါရိကဆိုသမဏသာသာကိုညာနာသမီးအသင်္ခါရိကစိတ်အကျိုးပဲပေးတယ်ဒါကြောင့်မို့ပစ္စည်းကိုမကြည့်ဘဲနဲ့စိတ်ကိုပြန်ကြည့်ရတယ်ကာမမှာကြတော့တန်ပစ္စည်းသေးကြည့်တာနဲ့မဆိုင်ဘူးစိတ်ကထက်သန်ဖို့ရှိမရှိနဲ့ဆိုင်တယ်ဒါပေမဲ့မြန်မာတွင်မှာကြတော့ပစ္စည်းနဲ့မဆိုင်တော့ဘူးဒီဝရဏကင်းမှုမကင်းမှုနဲ့ပဲဆိုင်တယ်ဒါစိတ်တည်တံ့သွားတာကိုရမယ်နော်သဘောပေါက်မယ်နော်အဲဒါ30ပုံစံပြန်ပေါင်းလို့ရသွားပြီဘူမိစတုတ်ကမှာပုံလေးမျိုးပုံလေးမျိုးသိပြီသိသိရောပေါ့နော်ဟောလေးမျိုးတီအပယ်လေးပေါ်တိပိသာတာထရေးစရာမလိုတော့ဘူးမှုန့်နေတာမြမပြေလို့သာသူတို့မသိတာရောက်တယ်မမှန်မိတာပေါ့နော်ဘာလို့ဆိုကဘာပေါင်းကြာကြီးနေမှာတစ်ခါရောက်တဲ့နေရာမျိုးကိုခဏခဏရောက်တာတော့အပယ်လေးပုံပဲဆိုတော့မှတ်မိတာပေါ့ခဏခဏသွားနေရတယ်တခါကျကိုမသွားဘူးဆိုတော့ဖြတ်ပြီးသွားတာမျိုးဆိုတော့မှတ်မိတာပေါ့တွေ့နေကြဆိုတော့လေပြီးတော့နံပါတ်2ကကာမသုကတိဟောနေပေါ့ဒီနေ့ပြည့်စရာလည်းလည်းနံပါတ်ဖြစ်စဉ်ဘူးပဲနဲ့ကာမသုကတိဟောနေပေါ့အပယ်လေးပေါ့ပြီးတော့နံပါတ်3ရူပစချောစချောကို3 3 3ဟုတ်ပြီနော်
ပေပေမာဒီလိုလေးမှတ်ပရမဇန်သုံးဘုံဒုတိယဇန်သုံးဘုံတတိယဇန်သုံးဘုံစတုတ္ထဇန်ခုနှစ်ဘုံမှာ1 1 5မှတ်ခိုင်းထားတယ်ဝေယဘုအာတညတံသုဒ္ဓဝါဒပြီးတော့4အာဘုဘာ4ဘုံပေါင်းကြည့်လိုက်30နဲ့တဘုံဟုတ်ပြီနော်ကြားမယ်နော်30တဘုံအဲ့ဒီ30ဘုံမှာဦးဇင်းတို့ဧကဝက္ခာရစတုဝက္ခာရပင်စာဝက္ခာရတွေနဲ့ခွဲကြည့်မယ်ဘာဟုတုတ္တပေါ့နော်ဘုဒ္ဓရရတာပေါ့ဒါလေးတော့မှတ်ထားမယ်နော်မှတ်လဲမှတ်မိတော့ပါပြီအပယ်လေးဘုံကငရဲ့တရိစ္ဆန်ပိဋ္ဌာအတုရကေကာမတုဂတိခုနှစ်ဘုံကလူစတုမာရေတာဝရိတာယမတုတိတာနေမနရတိပရဏိမိတာဝတဝတိရူပစတဘုံပရမဇန်သုံးဘုံကပြမပါရိသေဇံပြမပုရောဟိတာမဟာပြမဒုတိယဇံသုံးဘုံကပရိဒါဘာအပမနာဘာအပတ္တရာတတိယဇံသုံးဘုံကပရိဒါသူဘာအပမနာသူဘာသူပကိဏစတုရဇံခုနှစ်ဘုံကဝိယဖို့အာတညတအဝိယအတ္တပါသူဒ္ဒတာသူဒ္ဒတိအကနိဋ္ဌပြီးတော့အရူပလေးပုံကအာကာသဝင်ဘောလုံးဘဝရပြနော်အားလုံး30နဲ့တဖို့အဲ့ဒီ30ပုံစွန်းတို့ဧကဝက္ခာရစတုဝက္ခာရပင်စဝက္ခာရဆိုပြီးတော့ဝက္ခာရနဲ့ပြောကြအောင်နော်ဧကဝကာရဧကကတေဝကာရဆိုတာခန္ဓာခန္ဓာတပါးရှိတဲ့ဘုံတဲ့ခန္ဓာတပါးရှိတဲ့ဘုံเนาะအဲ့ဒါဘုံကြည့်မယ်ဆိုရင်အာသင်ညာသံဒါကမှလည်းသုဒ္ဓဇံဘုံနဲ့ပါစာလို့ရတာနော်စတုဒ္ဒဇံဘုံနှမှာပါတယ်အခု30ဘုံကိုကသိပြီးသားဖြစ်ပြီးထင်တာပေါ့နော်ထင်တာပြောတာလေပြီးတော့လာမယ်စတုဝောကာရစတုဝောကာရစတုက၄ဝောကာရကခန္ဓာခန္ဓာ၄ပါးရှိတယ်တဲ့ဒါယုတ်ခန္ဓာမဟုတ်ဘူးเนาะနာမ်ခန္ဓာတိတံဧကဝက္ခာရကယုတ်ခန္ဓာတိတံဟုတ်ပြီเนาะစတုဝက္ခာရကနာမ်ခန္ဓာတိတံသူကအာရူပဒီဘောနောက်ထပ်လာမယ်ပင်စာဝက္ခာရပင်စာဝက္ခာရပင်စာကငါဝေါကာရကခန္ဓာခန္ဓာ၅ပါးရှိတဲ့ဘုံတဲ့အဲ့ဆိုရင်ခဏလေးပဲထုတ်ပြမယ်ဦးဇင်းတို့ထုတ်ကြအောင်၄ဒါကအပယ်၄ဘုံဟုတ်ပြီနော်ပြီးတော့ခွန်ဒါကကာမတုဂတိခொနှစ်ဘုံပြီးတော့၃၃ဘာမဇန်၃ဘုံပြီးတော့သောဒုတိယဇံ3ဘုံသတ္တ3စတုရဇံ3ဘုံဟုတ်ပြီနော်အစတုတတိယဇံ3ဘုံပြီးတော့လာမယ်စတုရဇံတွေကတေတေကဝေယဖို့နော်ဝေလို့ရေးထားပြီမယ်ဝေယဖို့ပြီးတော့ငါဒါသုဒ္ဓဝါဒ5ဘုံအဲ့ဘုံနဲ့မေးကြည့်ပေါ့အဲ့မဲ့လွယ်လွယ်လေးရေ9ဘုံနှုတ်လိုက်30တယ်မှာ9တော့20နဲ့6ပေါ့ပေါင်းကြည့်လေးဟုတ်ပြီနော်20နဲ့6ပေါ့အပယ်၄ဘုံကာမတုဂတိ9ဘုံပရမဇန်3ဘုံဒုတိယဇန်3ဘုံတတိယဇန်3ဘုံစတုတ္ထဇန်9ဘုံမှာဦးဇင်းတို့တဘုံကိုဖြုတ်ချလိုက်အာတညတကအပေါ်မှာပါပြီးသားစတောရဇံတဘုံဖြုတ်လိုက်တယ်အဲ့ဆိုရင်စတောရဇံမှာ6ဘုံပဲကျန်တယ်ဒါပင်စာဝက္ခာရဒါဥစဉ်တို့တရားနာတာပဲဖြစ်ဖြစ်စာသင်တာပဲဖြစ်ဖြစ်စာဖတ်တာပဲဖြစ်ဖြစ်ကျုံတတ်တယ်ဧကဝက္ခာရဘုံစတောဝက္ခာရဘုံပင်စာဝက္ခာရဘုံနာခန္ဓာတိတံဘုံရှိသလားမေးရင်စတောဝက္ခာရရှိတယ်အရုပပြမာ
ယုတ်ခန္ဓာတိတံပုံရှိသလားမေးရင်ဧကဝကာရအတညာတံပုံစတုဒ္ဒဇံပုံမှာပါတယ်ခန္ဓာ၅ပါးရှိတာတော့အပေနေစာပေါ်လीနော်ရမယ်ထင်ပါတယ်ဒါဆိုရင်30တဘောပြီးသွားပြီဒါဘူမိစတုကပဲနော်ဘူမိစတုကပြီးပြီဆိုရင်တော့နောက်ထပ်လာမယ်ပရိသတိစတုကဒီဘုံကိုဘာကြောက်ရောက်တာလဲအလေသွားတာလားအာမဟုတ်ဘူးမဟုတ်ဘူးအလေသွားလို့မရလားရတာပေါ့ရှင်သာရိပုတ္တရာရှင်မောဂလန်ဘုရားရှင်မြေတန်းသွားတာရှင်မောဂလန်လောက်သွားတာရှင်မောဂလန်မရှိအသွားဆုံးကရှင်မောဂလန်ပဲသူကတကူးရှင်ဆိုတော့လေကုသိုလ်ရဲ့အကြောင်းတရားကိုသူသိသိကျင်တယ်ဒါဆိုသူကုသိုလ်အကြောင်းကိုသူမသိဘူးလားစာသိသိတယ်ဉာဏ်သိသိတယ်မျက်စိသိသိတာမဟုတ်ဘူးနားသိသိတာမဟုတ်ဘူးဘာတူဘူးမျက်စိသိသိတာဒါအတွေ့အကြုံဘုဒ္ဓတာခေါ်ဘလောက်ပဲစာထဲမှာတည်တယ်ပြောပြောဘလောက်ပဲညံထဲမှာတည်တယ်ဆိုဆိုမမြင်ဘူးရင်ပြောရသိခက်တယ်ပြီးတော့ပြောပြတဲ့အခါမှာတတိယဗမာရှာမှာတော့ငါစာဖတ်ထားတာငါတည်တာလေအဲ့လိုပြောပြလို့ဘသူကယုံမှာတော့ဘသူမှမယုံဘူးအာရှင်မြတ်တကူရှိတဲ့ပုဂ္ဂိုလ်ပဲတကူရှိတဲ့ပုဂ္ဂိုလ်ပြောတဲ့စကားတို့ယုံမှာပေါ့စေကုမမြင်နဲ့ယုံခြင်းမှာယုံတာဒီတိုင်းပဲငရေတရိစ္ဆာန်ပိတ္တအသူရကေငရဲကိုဘာကြောက်ကြကြတာလဲဘသူရကြနေတာလဲတိတာခုဥစဉ်လို့စာသင်တာလဲတိတာပေါ့ဒေါသခြေခံပြီးတော့ကျွလုံးနဲ့ပြည့်ရှိတဲ့ပုံကိုယ်တွေကငရဲကြတယ်ဒါပေမဲ့တက်တည်ပြပါဆိုဘာနဲ့တော့သွားပြမှာတော့ပြောမှာပေါ့စာထဲမှာပါတယ်လीစာထဲမှာသူ့သူရှောက်ရေးထားတာလीငါသိတယ်လीအဲ့ရှင်မင်းသိတာလीပြောမယုံဘူးဘလို့လုံးမဘလို့မလို့လို့မရဘူးအဲ့ဆိုတော့ရှင်မောက်လန်သွားတယ်သွားတဲ့အခါမှာတစ်ခါကြရင်ပေါ့နော်သူ့ကိုယ်နဲ့ကြုံခဲ့တာမှန်တယ်ဒါပေမဲ့သူပြောတဲ့စကားတချို့ယုံညီမယုံမှလေအဲ့ဒါဆိုဘုရားနေတော့ကွန်ဖန်ပြန်လုပ်ပေးတယ်ရှင်ဘုရားမူတာမပြောနဲ့တစ္ဆာကိုတစ်သလုံးပြောယုံတယ်နတ်ဖြစ်နိုင်ပါသလားရှင်ဘုရားတစ်သီလေးတစ်လုံးကိုလှူယုံတဲ့ရောနတ်ဖြစ်နိုင်ပါသလားရှင်ဘုရားကြံလေးတစ်ချောင်းလှူယုံတဲ့နတ်ဖြစ်နိုင်ပါသလားမောင်ကလန်ရဲ့မင်းကိုယ်တိုင်မြင်ခဲ့တာပဲမင်းကိုယ်တိုင်တွေ့ခဲ့တာပဲမင်းသိမှာပေါ့မှန်ပါတယ်ဗျာရှင်မစီကနေပြီးတော့ဟောဖန်လိုချင်သေးတယ်မှန်တယ်တယောက်မြင်ဘူးတယ်ပြောတာနဲ့တယောက်မြင်ဘူးတယ်ပြောတာမတူဘူးလေအဲ့မြင်ဘူးတဲ့ထက်မှလည်းအနည်းကမြင်ဘူးတာနဲ့အမြင်ကမြင်ဘူးတာမတူဘူးတကယ်ဖျားကိုယ်တိုင်ကဟုတ်တယ်ဟေးလို့ပြောပြီးစင်မှန်တာပေါ့ဖြစ်ကုန်တာလေအဲ့ဒါကြောင့်ရှင်မောင်ကလန်လောက်30ပုံသွားတာသူပဲရှိတယ်အတော်ဆုံးတဲ့ရဟန္တာမထေမြတ်ကြီးပေါ့နော်အဲ့ဒါကြောင့်လဲဒါအတတ်ခံတွေပြောကြတာပေါ့ဒါလူရဲ့အမြင်မှာတော့ဒီလိုပြောတာကိုတကယ်တကယ်သူကျွန်းလုံခဲ့တဲ့ကံကြောင့်ဒေတိတွေရဲ့အမြင်မှာကြတော့အဲ့လိုမဟုတ်ဘူးကိုယ်သူနဲ့ပတ်သက်ပြီးပြောတဲ့အခါမှာမယုံသလိုလို့ယုံသလိုလို့တဲ့ပုံကိုဆိုရင်သက်တည်ပြတ်အော်ချီလိုက်မင်းတို့အမျိုးတွေကုသိုလ်ကျိုးစံစားနေရတာဟာကောင်းလိုက်တာပြောမှာပေါ့အရှင်ဘုရားသေသွားပြီးတယ်ဒီတော့အမေအဖေဒီတော့ရဲ့အကိုတွေနတ်ပြည့်နေမယ်ဆိုဒီတော့အခုဒီလိုမျိုးကြီးလိုက်တဲ့ကောင်ကသိနိုင်ပါမလားပေါ့တချို့ပြောမှာပေါ့ဒီတကုနဲ့ပြပြတဲ့ခါမှာသူ့မျိုးသူသိရမသိမှာပေါ့တန်ရုံးစင်ဆိုရလဲရှိနေနိုင်တာပဲကိုကတော့တက်ပြလို့မရဘူးပေါ့နော်မင်းနဲ့တန်းသိရဒါဆိုရုပ်ကောပြောင်းနေပြောင်းပြောင်းမပြောင်းပြောင်းတန်ရုံးစင်ဆက်သွယ်မှုဆိုတာသိနိုင်တာပဲဒီတိုင်းပဲယုတ်တိယုတ်ကန်ယုတ်တိယုတ်မှလုတဲ့ပုံကိုယ်တွေသိဆုံးတဲ့ခါမှာငရေကြတယ်လို့ပြောတဲ့အချိန်မှာမယုံတဲ့ပုံကိုယ်တွေကိုအော်ဒီမာကြီးဟောငရေခံတဲ့ငရေသားမြင်တဲ့ခါမှာတိောအဖေလို့တိောသိနိုင်ပါမလားလူတွေမှာရှိတယ်လေလူကြီးလို့မသိရင်မဆက်ရတာဒီရင်စစ်လိုက်တယ်ဒီစစ်အဲ့ဒီရင်ထွက်လာတယ်အော်အော်ငါမင်းပင်ငါပြပဲအဲ့လိုဒီရင်လေးကိုစစ်ပြလို့နဲ့ကိုယ်စိတ်ထဲမှာလက်ခံလိုက်တာပဲလေပုံပြောင်းသွားလို့လားမဟုတ်ဘူးဒီလိုပဲညံနဲ့စစ်ပြတာလေကံကိုစစ်ပြလိုက်တဲ့ကံမှာလက်ခံတာပဲပေါ့ပါဆန်းတာသူလူစစ်စစ်နော်အဲ့ဒါတချို့ပြောတယ်မှန်ပြီပါမယ်အော်တော်တော်မှန်ပြီချင်းနေတာတူပါမလီဒေဝရယုတ်ဒေဝရကလေငရဲကြနေတယ်အခုဆိုရင်မမှန်မိတော့ဘူးပြောပါစို့နေမပူပါနဲ့တအိုးတဲ့သွားကြကြည့်မှတ်မိမှာအော်ရှင်တို့ချီဒီဝရိုက်ပါလားလို့သူရဲ့ချင်းချင်းမှတ်မိပါမလားစိတ်ပူနေလိုက်တာမပူနဲ့ဗျာနော်
ကျုံရင်မိမှာပါအဲမမီအောင်မထင်ပါတယ်ဆိုတာလူတွေကကြင်ကြင်ဖက်ဖက်မေးတာဥစဉ်တို့လည်းမေးခံတယ်ဒီလိုမျိုးငရေကြတဲ့ပုံကိုတွေ့ရင်တိရောမျိုးစုံမှန်ပြပါမလား။အော်တော်တော်တွေ့ကျင်နေပုံရတယ်။မှန်ပြပါမလား။ကြာမယ်နော်အဲ30နဲ့တပုံ။ဒါမဲ့ကံမတူတဲ့တို့သူကပုံခွဲလိုက်တယ်အပယ်၄ပုံ။ကာမတုဂတိ9ပုံ၊ရူပ16ပုံ၊အရူပ4ပုံ။ဒီပုံတွေကိုရောက်တယ်ရောက်တယ်လို့ပြောတာအလဲသွားလို့ရောက်တယ်လားလို့မဟုတ်ဘူး။ကံအကြောင်းတရားကိုလှုပ်ထားတဲ့အတွက်ကံအကျိုးပေးလို့ရောက်သွားတာတချို့ပြောမှာပေါ့တိရောရောက်ချင်လိုက်တာရောက်ချင်တိုင်းရောက်တာမဟုတ်ဘူးရေဝတီဆိုတဲ့မြို့သမီးနန္ဒီယာတတိယမိမသူတို့ဟာမိဘချင်းတားရင်နေတာမိဘပေးစားလို့မိဘချင်းတားရင်နေတယ်အဲ့ကောင်မလေးကရိုင်းနေရိုင်းတယ်ပစ္စည်းရှိတာဟုတ်ဗျအဆုံးမှာလည်းကင်းမုံရပါတယ်ရတရားတန်ခါရတာတော့မှလည်းမယုံကြည်ဘူးဒါကိုသိနေတာကနန္ဒီယသိတယ်မိဘကနေပြီးတော့သဘောတူတာမှန်တယ်အမလေးသူတော့စင်စစ်ပြီးမြင်ရတယ်ပေါ့စင်နေပြီးမြင်ကန်တာသူတော့မသိဘူးအဲမိဘကတော်တော်ခက်တာကိုဒါကြောင့်မိဘကြောင့်သင်တဲ့ခါမှာချွချွရှော့ရှောက်ရှင်နည်းနည်းရှော့သင်ပါလားတရားဥပမာဘာအောင်မလဲသူတို့ရှော့သင်အဲ့လိုရှော့စင်းနေနေခဲ့လို့ပဲအခုလူတွေကရော့နေဖြစ်ကုန်တာလေအဲ့လိုပြောတာတချို့မချိုက်ဘူးဘာမကြမ်းမှာတော့တရားတရားတိုင်းပြောရတာ哦တရားမှာမကြမ်းဘာကြမ်းတော့မတရားလည်းကြမ်းနေတို့လားအခုတို့မိဘကရှင်းရှင်းလေးပဲဟိုဘက်ကစီစဉ်နေဒီဘက်စီစဉ်ပေါင်းလိုက်ရင်စီစဉ်ပို့တိုးလာတာကိုနာမည်ပို့ကြည့်လာတော့ဒါပဲတွေးတာလေပါဝနာကြတယ်အမေရဲ့ဖြစ်မှမထင်ပါဘူးသူ့ရဲ့အကျင့်နဲ့ကျွန်တော်အကျင့်သူမှမတူတာအဲ့ဒါနဲ့ဝယ်တော့ပြောတာနေအကျင့်လေးနည်းနည်းပြင်နေအောင်ဟိုဘက်ပြင်ပြတယ်ကြမ်းအောင်ဘာဖြစ်လို့နန္ဒီယဆိုတဲ့လူရရင်သူ့အနေနဲ့ဘာမှအောက်တန်းကျစရာအကြောင်းမရှိဘူးလေ။ဟိုကလူရင်ကြီးလူအေးဥစဘောချုပ်ချောအခုဆိုရင်ရုပ်ရှိရေးရှာနေပေါ့။အဲ့လိုဆိုတော့လူတွေကကြိုက်တာပဲလေ။အာတားပွေတဲ့ပုတ်တားဆိုတဲ့ပုတ်ဆိုဘယ်ကြိုက်ပါ့မလဲ။ဒီမျိုးသမီးက तू ကလှဲ့တင်တာ तू ကလူလေကြီးဟုတ်ဘူးဗျာ။အဲ့ဆိုသူလည်းပါပြင်ပေးတာတွေ့လားသမီးကတိတ်မဆိုးပါဘူးမိဘတွေကတားပေးစားခြင်းအဲ့လိုပဲမဆိုးပဲလုပ်တာတိတ်မဆိုးပါဘူးဘာဘူးညာဘူးနဲ့ဘူးတာလေဟိုကလည်းဘူးလိုက်ရတာပေါ့အဲ့ဒါနဲ့အိမ်ထောင်ကြာရောကြာတော့သူကကောင်းပြတာပေါ့နန္ဒီယဆိုတာတည်တဲ့တိုင်းပဲဗျာကုသိုလ်တိတ်လုပ်တဲ့လူကိုကုသိုလ်မှာကုသိုလ်အရှိမမန္တန်ထိုးပြီးတော့ကုသိုလ်လုပ်တယ်မလေးသူလည်းလူပြတာပေါ့တကယ်စိတ်ထဲမှာတော့ကစ်ကစ်ဖြစ်နေတာငါတို့ပန်းဆန်းတဲ့ပစ္စည်းငါတို့မခံစားသူရပေးနေတာဘာလို့ရောက်ကြမလဲအာနန္ဒီကသူနဲ့ဆိုင်အသက်နည်းနည်းတူတယ်ပေါ့တည်သွားတည်သွားတဲ့အချိန်ကစားပြီးပစ္စည်းရပေါင်းလို့ရသွားပြီလေမန္တန်ဖြစ်စီဖြစ်တာလာတဲ့အလူခံပုံကူတဲ့ဆဲလွတ်တာဖုံးနေတဲ့ဆဲလွတ်တာပဲဘာလို့ဘာဝါတော့ပုံကူရှာစားပါလားဘာအားတော်တော်စဉ်းစားပါကြည့်ယောက်ျားရေရန်ဖြစ်တဲ့အခါမှာတိတ်ဆဲမနေဘူးလက်တီးတွေဓာတ်တွေဒုတ်တွေနဲ့ရှင်းတာအာမျိုးသမီးကမဟုတ်ဘူးအာဒီလိုပြောတာဖုံးကြီးရောဆဲခံတယ်အလူခံပုတ်ကအကုန်ဆဲခံတယ်အဲ့ဆဲခံတဲ့ထဲမှာအရိယာတွေပါတာကိုဗျာကန်းအကျုပ်ပြီးတော့မှဘလို့မှသူ့ကိုလူတော့ကမှထားလို့မရတော့ဘူးတဲ့ယူဇနာနဲ့သိမ့်လေးတောင်အထုရှိတဲ့မြေကြီးဟာတဏ္ဏလောက်ရှိတဲ့လူသားကိုမခံနိုင်တော့ဘူးကျုပ်တိယောက်ကံလောက်တာကိုအဲ့ဒီအဆက်ခံတဲ့မှာအရိယပါတာကိုကန်ဆိုးသွားတာလေပြောမှာဘုခုလည်းရှင်မရဲ့လမ်းပေါ်တက်ပြီးဆဲနေတာပဲအဆက်ခံတဲ့ပုံကိုလည်းကြည့်အောင်အရှင်မရဲ့ယုံမှနေတာပဲယုံမှကမှန်တယ်ယုံမှခံတဲ့ပုံကိုလည်းကြည့်အောင်ယန္တာတွေအရိယတွေပါခြင်းမှာပါမှာဟုတ်တယ်ယန္တာအရိယဆိုရင်အိမ်ရှိဘယ်လိုရောကိုကလာမှာတော့စိုက်ဖို့ဘယ်လိုကင်မှာတော့မဖြစ်နိုင်တာကြီးဟိုအခုကပုံမှန်သူယောက်ျားရှိတော့ကလှူတယ်ဆိုတော့လူကံပုဂ္ဂိုလ်အဆုံးရှိမှာပေါ့သူကဘာနဲ့ဒီမှာလေအလူကံပုဂ္ဂိုလ်အဆုံးဆိုတော့ယန္တာပုဂ္ဂိုလ်လည်းလာမှာပဲလေဒီမျိုးသမီးငါဆဲမှာပဲဆိုတာဘုသူအရင်ကြည့်နေမှာတော့နေရတာတမပတ်ထခါစားတာသူကဘုသူလှူခံရမလဲဆိုတော့ကြည့်တာလေတမန်ရှင်ကမကြည့်ဘူးဒီလိုကြည့်မအောင်ဒီမျိုးသမီးငါဆဲမှာမလို့ငါဒီအိမ်မတော့မခံဘူးအဲ့လိုမရှိဘူးလေလာတာပဲအဆက်ခံမှာဆဲခံတာပဲရှိတာမန္တန်ကိုလည်းမီးရှို့ပြစ်တယ်
အလူခံပုဂ္ဂိုလ်လည်းရထုတ်ပြတယ်ဆက်ပြတယ်ဆိုတော့ကန္တာဆိုတဲ့အခါမှာမဖြစ်တော့ဘူးတဲ့ဒီအမျိုးသမီးကိုဒီမှာထားလို့မရတော့ဘူးငရဲ့ပုံမှာရမှာဒါပေမဲ့မင်းဖြစ်စည်းခဲ့တဲ့ကုသိုလ်တွေဟာဘလောက်ဒီအကျိုးပေးကောင်းတယ်ဆိုတာသိခွင့်ရစေရမယ်အဲအဲ့ဒါနဲ့လေမာလေးလောက်လိုက်တာတော့ခေါ်ပါဒီမျိုးသမီးခေါ်လာတာမှသူကအဟုတ်ထင်နေတာပေါ့မလီသူကဒီပေါ့လေးနဲ့လာကြိုတာတော့ကိုစောနေခင်းပြတာတော့သူအဟုတ်ထင်နေမှာလေကိုစောရင်မမ်မဒီပါစောရင်မမ်မဒီအဲ့နတ်ပြည်ရောက်ရောနတ်ပြည်ရောက်တဲ့အခါမှာခုနလူတွေပြောသလိုပေါ့နော်သူရောက်ကြမှန်မိပါမလားသူမှန်မိတယ်လေအေးအဲ့ဒါကျမရောက်ချင်ကျမနေမှာကျမရောက်ချပိုင်တာကျမပိုင်တာပဲဘယ်လိုလူလဲကြလဲလို့လူပြည်မှာလည်းပိုင်ခဲ့ပြီးပြီနတ်ပြည်မှာပါတခါလေလူလဲတက်ကြနေတာအေးအဲ့ဒါကြီးမင်းဖြစ်စီခဲ့တယ်ကုသိုလ်ကံတွေအကျိုးကြည့်လေအဲ့ဒါအကျိုးပေးကောင်းတာနင်းနဲ့တန်တာမို့နင့်ကိုလာပြတာနင်းနဲ့မတန်ဖို့နင့်ကိုဟိုအောင်ဘူးမှာအမမလိုက်ဘူးအမလည်းမကြက်မသွားခြင်းဘူးဒါသူကံကြောက်ရတာမဟုတ်ဘူးခုနပြောပြီးသားနှက်တွေခေါ်သွားလို့ဒါကြောင့်မို့ဘုံတွေမှာဘွာရတယ်ဆိုတာပဋိသင်္ဍနေဆက်ဆံနေတယ်ဒါမနဲ့ဖန်ဦးဆိုတော့သင်မဲ့ခံဒါ intro လေးဝင်နေတာပဋိသင်္ဍဒီစုပ်ကဆိုတာအပယ်ရောက်ကြတာပဲပြောပြောကာမတုကိရရောက်တယ်ပဲဆိုဆိုရူပအရူပရောက်တယ်ပဲပြောပြောဒါရောက်ချင်လို့ရောက်တာမဟုတ်ဘူးအကြောင်းတရားရှိလို့ရောက်တာအလဲသွားလို့လည်းမဟုတ်ဘူးအခုရေဝတီနှက်ပြောက်သွားတာအဲရောက်သွားတယ်ဆိုတာနဲ့နေရတယ်ပြောတာမဟုတ်ဘွားပြောင်းသွားတယ်ပြောတာမဟုတ်ဘူးမင်းလိုရုပ်မာတဲ့ပုံကိုယ်ရဒီနေရာနဲ့မထိုက်တန်ဘူးအဲ့ဒါနဲ့နှက်တွေကပဲငရဲ့ပို့ပြလိုက်ရတာအရှင်လက်လန့်ငရဲ့ကြသူဟုတ်ဒီဝရလက်ပဲကြာတာအရှင်လက်လန့်ငရဲ့ကြသူဒီဝရလက်ကြာဖို့တယ်ရေဝတီလက်ကြာဖို့တယ်တတယ်မကဘူးအရှင်ဒီဝရတရဲ့အဖေသုတ်ပါဖို့တာလည်းအရှင်လက်လန့်ငရဲ့ကြာတာနော်ဒါကြောင့်အကြောင်းကင်ပြီးတော့ရလာတဲ့အကျိုးဆိုတော့လောကမှာရှိဖို့မရှိဘူးဒီနေရာရောက်ခြင်းတဲ့ဆိုရင်ပရမတော့လေးလာခွင့်ရပါတယ်အဲ့တခုတော့ရှိတာပေါ့ကိုကတတ်နိုင်တယ်ဆိုချက်ချင်းဝင်လို့ရှာတာပေါ့လေဒါမဲ့ကိုကမတတ်နိုင်သေးဘူးဆိုနေနေတော့ရွေးထားလိုက်သုံးစလုံးမှာငါဘယ်နေရာကြိုက်လဲမကြိုက်တဲ့နေရာမဲ့နေရာလေးနေရာတော့ရှိပါတယ်ဒါဘာမှတန်ဖိုးပေးစရာမရှိဘူးရုံမှရပြီဒါမဲ့လူပြေလာမယ်ဆိုတာနဲ့တင်ဒါတော့ပြရတော့မှာတော့ cost ကhigher ဖြစ်လာမယ်ဒီတိုင်းပဲနှက်ပြတဲ့မဲ့ဆိုရင် cost က higher and higher ပို့ဖြစ်လာနိုင်တယ်ပို့ပို့ကြီးမားမှာပဲဒါမဲ့သူ့မှာပါလဲဆိုတော့ donation နဲ့ morality ပဲလိုတယ်ဒါမဲ့ဒီတဲ့ပို့ပြီးတက်မဲ့ဆိုရင်သူက cost ကပို့များလာတယ်သူကနိုင်ငံနဲ့မြင်မယ်လုံနဲ့လုံချုံမယ်ပြီးတော့နေရာနဲ့ကျဲမယ်ဆိုတော့ပိုက်ဆံပို့ပေးရတယ်လို့ပေါ့အဲ့ဆိုဘာပေးဘာလိုလားဆိုရင် donation နဲ့လိုတယ်မော်ရီတဲ့လက်လို့တယ်ပြီးတော့မက်ဒီတေးရှင်းနဲ့လို့တယ်ဒါမဲ့အဲ့ဒါရိုးရိုးလုပ်နေမရဘူး pass အောင်ရတယ်တချို့ရှိတယ်ဝါသနာရလေးလာတာစဖတ်တာကုစင်တို့ဒီတိုင်းပဲအခုဆိုရင်ဆိုပါစို့သုတ္တဓမ္မဒီပလိုမာဆိုရင်ဖတ်တာပဲလေမအောင်ဘူးအခုသူဘီအတက်မဲ့ပုံကိုယ်တွေကုစင်တင်ပြတာပဲအောင်လားမအောင်ဘူးတတိမကဘူးအခုဘီဓမ္မအဲ့တချို့ဆိုရွှေပါရနေကြတာသူတို့ကဆိုပါတက်ရတယ်ကိုမအောင်ဘူးတော့ pass ဖြစ်မှရမှာအောင်မမအောင်ရင်တော့မရဘူးအဲ့ဒါရှင်မင်းတို့တားတော့တက်နိုင်မလို့မအောင်ပါဖြစ်ပါဖြစ်ပါဖြစ်တော့ဥပမာပြောပြတာပေါ့နော် meditation မှာဒီတိုင်းပဲတရားကျင့်ဖို့တဲ့ဆိုတဲ့စကားနဲ့တော့ဒီနေရာမှာနေလို့မရဘူး pass ဒီတရားကိုကအောင်ရမယ်တနည်းပြောပြောမယ်ဆိုရင် remove ကိုမှရှိနေတဲ့နေရဏကိုဖယ်ထုတ်ခဲ့ဒီရဏဖဲတာကွာယူပါစ်အောင်တာပဲဒါကြောင့်ငါတို့တရားထိုင်ဖို့တာပဲဆိုတော့မရဘူးမြင်ဖို့တာပဲရောက်ဖို့တာပဲဆိုတာအဲ့ဒီနေရာပိုင်ဆိုင်တယ်လို့ပြောလို့မရဘူးရမယ်နော်ဒီတိုင်းပဲဒါမနေ့ဖန်ကြအောင်ဆိုတော့ပရိသန္ဓေစတုတ်ကဘုံကိုဘာကြောင့်ရောက်တာလဲဘယ်လိုပုံစံနဲ့ရောက်တယ်လဲလေးနဲ့သွားသလားသင်္ဘောနဲ့သွားသလားကားနဲ့သွားသလားသမုတ်ချမ်းတန်းကိုခုံကျော်ပြီးတော့ဖြတ်ပြီးတော့ဝင်သလားသမုတ်ဟိုဘက်ကန်လေးကိုမြောက်ဒီလိုဘောဟိုဘက်ဒီဘက်ခုံကူးရသွားသလားအဲ့လိုလားဆိုတာသိရမယ်ဘဝဆိုတာဒါမျိုးမဟုတ်ဘူးဆိုတာသိပြီဆိုရင်တော့ပြင်ဖို့တော့လိုအပ်တာအမှန်ပဲပြုအကြောင်းတရားကိုမသိလို့လူတွေအကျိုးကိုပို့ပြီးတော့လိုချင်နေကြတာဘယ်အရာမှပို့လို့ချင်လို့မရဘူးဒါပေမဲ့ပို့ပြီးလောက်ထားလို့တော့ရတယ်
ပို့လောက်ထားတာနမှာပို့ရဖို့မသိကြဘူးတော့ဘာဖြစ်လို့လဲစိတ်ထားအသင့်ရှင်းဖို့လိုတယ်ဒါတည်းမကဘို့ယူဆက်ပြီးလုပ်ဖို့လိုတယ်လေစိတ်ထားမသင့်ရှင်းတဲ့ပို့လောက်တဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒါအထောက်ခံတတ်တယ်နှင်ခံတတ်တယ်စိတ်ထားသင့်ရှင်းတဲ့အမှန်မဲ့သတိမထားပဲလုပ်တယ်အစဲခံတတ်တယ်ပို့လောက်တိုင်းကောင်းတာမဟုတ်ဘူးအဲ့ကြောင့်ပို့လို့တဲ့ခါမှာဝိရိယဆိုင်ရမယ်တတိထားရမယ်တတ္တယုံကြည်မှုရှိရမယ်သမာဓိတည်တည်ကြည်ကြည်လုပ်ရမယ်ပညာမှန်ကန်တဲ့တွေးခေါ်နဲ့ခွဲခြမ်းစိတ်ရပြီးလုပ်ရမယ်။ထံရွက်လုံမသားနဲ့ရနိုင်တဲ့ခွင့်တွေဘဝမှာရှိနေတယ်။အယံကာရောနေတဲ့ပုဂ္ဂိုလ်တရားဟာကောင်းမွန်တဲ့ဘဝရောက်เสียအကြောင်းရှိကိုမရှိဘူး။ပြလို့ရရင်ပြပေးခြင်းတယ်။မြင်လို့ရရင်မြင်ခွင့်ပေးထားခြင်းတယ်။ယုတ်တိယုတ်ကန်ပုဂ္ဂိုလ်တွေဘယ်ရောက်လဲဆိုတာမြင်ခွင့်ရရင်ခေါ်ဒီမှာကြည့်လို့ပြလို့ရပြပေးတင်တာတာမသူတို့မှတ်ပါလေကိုလည်းမှတ်တာပေါ့နော်အခုတော့မြကန်းတစေမကြောက်ပါပဲပုံမြင်မို့လို့သာမျက်စိလေးမှိတ်ယူနေတော့မျက်စိမှိတ်ပါမှိတ်တာမို့ပါမြကန်းဆိုမျက်စိမှိတ်မှိတ်လဲကန်းနေပြီးသားထူအောင်ဟုတ်တော့မလားအဲ့လိုမျိုးနောက်ထောင်းလို့ကောင်းလိုက်တာအဲ့အစင်ပဲရှိတယ်ဗုဒ္ဓဘာသာယုံကြည်ပါတယ်ဆိုတော့ဒုပမာတွေကမြကန်းတစေမကြောက်ဆိုတဲ့ပုံစံမျိုးပုံမြင်နောက်ထောင်းလို့နောက်ထောင်းနေတဲ့အစင်ပဲရှိတာဟုတ်ဗျာမြင်ပြီးတော့တီးတီးပြီးတော့ကျင့်တဲ့အစဉ်ကိုရောက်ဖို့ဆိုရင်တော့တော်တော်လေးတော့ပြင်အောင်မယ်စက္ကွန်ဥဒ္ဓပါတိဉာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိဆိုတာအတန်ချက်စိမ့်နဲ့အမိုက်နဲ့အော်နေတဲ့ပုံစံတွေတစ်ချက်လောက်သိလိုက်ရင်လုံလောက်တယ်ရွေးတာမဟုတ်ဘူးပဲ့တာမဟုတ်ဘူးအပြည့်တင်တာမဟုတ်ဘူးအခုဆိုရင်တင်တာကဘူမိစတောက်ကကိုလို့လို့ကိုရမယ်မလို့ပဲနဲ့ရတာကိုညှို့နေတာတောင်းစားပဲရှိတယ်တောင်းစားရဘာမှမလုပ်ဘဲညှို့နေနေတာပြေးလေမလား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 ပြောရအောင်မကောင်းဘူးဗျာဒါမှပြောတော့ပြုံးမိသွားတာပေါ့လူကလည်းလူငယ်ကိုဗျာဥစဉ်တော့တစ်ခါရစဉ်းစားပါလေဘာကြုတ်เสียတော့ဥစဉ်ထိမ့်ပြီးတော့ပြောတာအသက်ရွယ်ဂုံသိက္ခာအခြေအနေအတွေ့အကြုံအကုန်လုံးကသူမှရှိတယ်ဆိုတော့စကားပြောတာတော်ထိမ့်ပြီးပြောတယ်ဥစဉ်တို့ကြတော့လွယ်သေးတာပေါ့ဗျာအတွေ့အကြုံလည်းမရှိဘူးလေဘုသူရလည်းခပ်ပါပါအဲကြွားကျင်တဲ့ပိုင်းပါမှာပေါ့နော်ငါသိတယ်ဆိုလေဟုတ်တယ်ဒီအဲ့လိုပဲကိုကိုလည်းပြောအောင်ပါဟုတ်ဗျာခဏကြာသူများကြီးပဲပြောနေလို့မရဘူးကိုလည်းအဲပပါပြပေးမှနေမှာအဲ့ဒါမှထုခိုင်းအောင်ပါဟုတ်ဗျာသူများမတို့ခင်ကိုကိုထူရမှာဟုတ်တယ်တခါကြာဦးဇင်းတို့သိစေခြင်းတယ်ဆိုတဲ့ဆန္ဒနဲ့ပြောလိုက်တာမှန်ပြီမဲ့သူများနားထဲမှာခန်းနှံ့လိုမျိုးဖြစ်နေတတ်တာကြုံပူပါလိမ့်မယ်။ဒါမဲ့ကိုကတော့သိစေခြင်းတာပေါ့နော်။အေးသိစေခြင်းတာလေးကိုတော့တတ်နေတော့ပေါ့နော်ဝေဝေပြောဦးဇင်းတို့ပြောကောင်းလည်းမနေတော့ဝိနေဝိုင်းနေမရဘူးဒီလူတွေမဖြောဘူး။ဝိနေဝိုင်းနေပါပြီဆိုဟောက်တန်ထွက်လာတာလေ။အဲဆိုဟောက်တန်ထွက်တဲ့ပုံကငေါက်တန်ထွက်မှဒီလိုမျိုးလန့်မှာ哦အဲကြောင့်ဦးဇင်းတို့အတန်ကြီးကိုသိနေတာပေါ့ငေါက်တန်ထွက်နေတာပါဆိုဟောက်တန်ထွက်တဲ့လူတွေနဲ့ငေါက်တန်ထွက်တဲ့ပုံကြီးကွတီနော်ဒါပြင်ကြပါပြင်ကြပါနော်ပြင်လို့ဘဝမှာမကောင်းတာတွေမှားတာတွေမရှိပါဘူးအဲ့မဲ့သိပြီးပြင်လို့တော့လိုတာပေါ့နော်ဒါကြောင့်တရားချစ်ခင်တော်ဆရာများနေနေမိမိတို့ဘဝရှင်သန်စဉ်ကာလမှာဘုရားဟောကြားမြတ်တရားများကိုကျင့်ကြံကြဖို့ဘဝများအားထုတ်ပြီးတော့တေစာလေးပါမြတ်တရားကိုပိုင်းခြားထင်းထင်းသိမြင်ကဘုရားဆရှိတဲ့အရိယာသူတော်ကောင်းများမြင်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြင်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Order, the name, see them, take it to. Thank you.